ကိုယ်မဲ့ပြီးဒီမှာစာအုပ်ဖတ်ပုံဖတ်နေကိုနာလေသဘောပေါက်ရန်ဖွင့်လေတန်ကြအပ်တော်ဒုတိယနေ့သင်္ဍန်ကိုဥစေတော်နမောတတသုံးခြင်းရွတ်ဆိုဖျားကြောပြီးတော့ဖွင့်လိုက်ကြရအောင်နမောတတဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓေနနမောတတဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓေနနမောတတဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓေနမနေ့ကရောက်တဲ့စာမျက်နှာလေးနော်အဲဒီကစာမျက်အဲ့ဒီကြောင့်ရမပြောဘူးအချိန်ပိုင်းနဲ့နည်းနည်းတော့သဘောပေါက်အောင်ပြောပါအောင်ဦးဇင်းတို့ဘုရားရှင်ကပပသမိန်ရမတိမနောမနောလောကကြီးထဲမှာရောက်ရှိလာကြတော့ပရဝါတို့ရဲ့စိတ်ဟာပပသမိန်မကောင်းတဲ့အကုသို့အမှုကိစ္စမှာပဲရမတိပြုံးမွေးတတ်ပါတယ်မြတ်ဗုဒ္ဓရဲ့ဆောင်မှာအတိအလိမ္မာဉာဏ်ပညာမရှိသေးတဲ့ပုဂ္ဂိုလ်တရားအတွက်နေစဉ်နေတိုင်းဖြစ်ပေါ်နေတဲ့စိတ်ဟာမကောင်းမှုအကုသို့အာယုန်တွေဖက်မှာပဲအဖြစ်များပါတယ်ပြုံးဝင်မှုများပါတယ်ဒီတော့လူသားတရားဖြစ်လာပြီဟဲ့ဆိုရင်အပြင်ဘိဒ္ဒမှာဖြစ်နေတဲ့အကြောင်းအရာကိုသိဖို့တဲ့ကိုအစ္စဒခန္ဓာကိုယ်ထဲမှာရောက်ရှိလာတဲ့ကောင်းတဲ့စိတ်စေတသိက်နဲ့မကောင်းတဲ့စိတ်စေတသိက်ကိုကိုယ်ချံစိတ်ဖြာသိတာဟောသည်အမှန်တမ်းအရေးကြီးတယ်။ကောင်းတဲ့စိတ်စေတသိက်လက္ခဏာနဲ့မကောင်းတဲ့စိတ်စေတသိက်လက္ခဏာကိုကိုယ်ချံစိတ်ဖြာမသိတော့ပုဂ္ဂိုလ်တယောက်အတွက်ဘဝနည်းကိုရှုပ်ခါနည်းဆိုရင်လမ်းရွေးတာမှားသွားတယ်။လက်ရှိဘဝဘယ်တော့ပဲကိုယ့်ဟာကိုယ်ကောင်းကျိုးစားအထုတ်နေပေမဲ့ဘဝနည်းကိုတနည်းကျရှုပ်ကြမှာပဲ။အဲ့ဒီရှင်ကကာလမှာကိုယ့်ရဲ့စိတ်ကိုမကြောက်တဲ့နိုင်ဖို့အရေးကြီးတယ်။ငါသန္တာမှာအခုရောက်ရှိနေတာကအပေတော့ကလေးတို့ဆွေးရှာမင်းစိတ်စေတဲ့ပရမိုင်မျိုးဖြစ်နေသလား။ဒါမှမဟုတ်လူကုန်နတ်ကုန်ပြန်မကုန်စတဲ့အရိယာပုဂ္ဂိုလ်တို့တွားကြောင်လမ်းဖက်ကိုဆွေးဆောင်နိုင်တဲ့ကောင်းသောစိတ်စေတဲ့မျိုးဖြစ်တယ်လားဆိုတာကိုယ့်အစ္စဒသန္တာမှာဖြစ်ပေါ်လာသောပရမိုင်ထာတရားကိုအဖြူနဲ့အမေကိုယ်ပြောစွာသိဖို့အတွက်ညံဘုရားကလူတိုင်းလူတိုင်းဟာကိုယ်ပိုင်ပြီးဒီမှာစာအုပ်ကိုတို့ကြိုတင်လေးလားနာရီထားဖို့တော့တယ်အဲဒီကိုပဲပြီးဒီမှာစာကိုဖတ်တတ်ဖို့အတွက်ဒီကနေ့ဒီပြီးဒီမှာသင်္ဍန်ကိုတော့ဖွင့်လိုက်ရတယ်ဆိုအဲ့လိုသဘောပေါက်ပါတယ်ဒီချိန်မှာမလေးကပရမတ္တရားနဲ့ပြောတဲ့အခါမှာစိတ်စေတဲ့ယုံနိဗ္ဗာန်ဆိုတဲ့လေးပါးရှိတဲ့မှာစိတ်ပရမတ္တနဲ့ပတ်သက်ပြီးတော့မကောင်းတဲ့လူခြင်းမှုလောဘကိုကြောက်ခံပြီးတော့ဖြစ်ပေါ်လာသောစိတ်မျိုးစား၈ပါးပြောခဲ့ပြီအမြဲတမ်းမှုဒေါသကိုကြောက်ခံပြီးတော့ဖြစ်ပေါ်လာတဲ့သောစိတ်မျိုးစား၂ပါးဒွေဝေဝမိမောဟုဒွေဝေမှုငိုဟာကိုကြောင့်ခိုင်ဖြစ်ပေါ်လာတဲ့စိတ်နှမျိုးစုစုပေါင်းလောဘစိတ်ရှင်မျိုးဒေါသစိတ်နှမျိုးမောဟစိတ်နှမျိုးပေါင်းစအကုသို့စိတ်ပဲကစိတ်နှမျိုးဒါကိုအဲအပြင်မလေးကပြောခဲ့ပြီဒါပေမဲ့စိတ်ဆိုတာကဒီတစ်ခုတည်းလေ့လာလို့မရဘူးစေရသိက်နဲ့ပေါင်းပြီးလေ့လာမှပေါ်ပေါက်မယ်ပရဝတ္တဥတ္တယောက်ရဲ့ပန္နာမှာဘဝသန္တရာမှာအမြင့်ဆုံးမဆွေးဆောင်ဝေးနဲ့ငရဲတရဆိုင်ပိတ္တာသူတွေအပေဘုံမိတုဂတိဖက်သို့ဆွေးရှာမည်စိတ်မျိုးစား12ပါးရှိသလိုစိတ်ကိုမှီပြီးတော့ရှေလေတတ်သောစေတသိက်52ပါးထင်းမှလည်းပင်ပါရမီကိုယုံညာသောဘဝတန္တရာငရဲတရဆိုင်ပိတ္တာသူတွေအပေဘုံမိတုဂတိဆိုတဲ့ဖက်သို့ဆွေးရှာနိုင်သောစေတသိက်မျိုးစား14မျိုးရှိတယ်အဲဒီစိတ်ဖက်က12မျိုးစေတသိက်ဖက်က14မျိုးဒါတွေကိုကြွေးပြအောင်သိထားရဖို့ဒါတွေဟာငါတို့အတွက်ဉာဏ်သူတွေပဲအဲ့ဒါတွေကိုပေးခွာထားနိုင်မှာပေးခွာတဲ့စပ်ပါနဲ့ပေးခွာမှာလို့ဆိုယထာဥဒ္ဒညာနာယတတ္ထမအကုသလံပဇာတဆိုတာကအဘိဓမ္မာအသိဉာဏ်နဲ့ပဲခွာလို့ရမယ်အရိယာမဲနဲ့ခွာနိုင်တဲ့ပုဂ္ဂိုလ်တွေကကိစ္စမရှိဘူးအရိယာမဲမရသေးဘူးဆိုရင်ပါဉာဏ်နဲ့ခွာမှာနော်အဘိဓမ္မာဉာဏ်ပညာနဲ့ခွာမယ်အဲ့ဒီအဘိဓမ္မာဉာဏ်ပညာနဲ့ခွာတတ်ဖို့အတွက်ဒီကနေ့တာဘိဓမ္မာသင်္ဍန်ဖွင့်နေရတယ်အဲ့လိုသဘောပေါက်ပါဒါကြောင့်မြတ်စွာဘုရားကစိတ်နဲ့စေတသိက်မှာစေတသိက်ဆိုတာစိတ်ကိုမှီပြီးမှဖြစ်ပေါ်လာတဲ့သဘောတရားဖြစ်ပေမယ့်သူ့ကိုစိတ်ကိုမှီပြီးမှဖြစ်လာပေမယ့်အဲ့ဒီစေတသိက်ဒီစိတ်ကိုနောက်ကနေပြီးတော့အမြဲတမ်းရှည်နေတယ်နော်ရှည်နေတယ်ဆိုတာကဒီစိတ်ကိုမှီပြီးတော့လောဘမှုစိတ်တစ်ခုလောဘစိတ်တစ်ခုဖြစ်လာတယ်အဲ့ဒီလောဘနဲ့ပေါင်းလာပြီးဆိုရင်အဲ့ဒီစိတ်ဒီဘာဖြစ်တော့လိုချင်ဘူးဆိုတဲ့လောဘစိတ်ဖြစ်သွားတယ်လောဘစိတ်ဖြစ်လာရင်ရရမရခိုးမယ်စသည်ဖြင့်ဒီလိုဖြစ်လာတယ်နော်အဲ့ဒီပုံစံမျိုးပဲ
အဲ့တော့အမြတ်တော်မှုဆိုတဲ့ဒေါသစေတသိက်နဲ့ရှင်သာပြေဆိုရင်အဲ့ဒီစိတ်ကြီးဒေါသစိတ်ဖြစ်သွားတယ်ဒေါသစိတ်လွန်ကဲတာပုဂ္ဂိုလ်တရားမိမိရဲ့တဏှာမှာဘယ်တော့မှညှိရှာမင်းမရဘူးအရာအလုံးမှာနေဆယ်မဲ့ဆေးမဲ့ဆိုးမဲ့ရိတ်နေမဲ့ဒီတော့အကုသို့ဒုစရိုက်ဖြစ်ပေါ်လာနေတဲ့စသည်ဖြင့်စိတ်နဲ့ဆေးတသိက်ကိုဥစဉ်နဲ့တွဲပြီးတော့ယူရမှာပါအဲ့ဒီစေတသိက်50နှစ်
ဒီမှာပါနေသူရဲ့အသွင်းကဘယ်လိုလဲဟုတ်လားနာမည်ကြားလေဒီနဲ့တပြင်းနဲ့သူရဲ့ရုပ်ကိုလက္ခဏာမှတ်မိဖို့ရည်ကြည့်တယ်နော်အခုအဲ့ဒီကိစ္စလေးကိုသဘောတရားတွေကိုသိအောင်နံပါတ်1နဲ့3တွေကိုအစိုင်းနဲ့ဖတ်သွားရပါတယ်မောဟအရိကနုတ္တပါဥဒ္ဒေသလောဘဒိဋ္ဌိမာနဒေါသဧတံပစ္စယပုဂ္ဂိုလ်ဇာတိနမိတဝုဇိကိစ္စဆိုတဲ့ပါဠိလိုဒါဆေလေးပါစံထားလိုက်လို့ပြီးရယ်နော်အဲ့ဒါကိ
apang teh mah biru pamong jema tu go nyesi pun bini pun go mesi busen tu tanam ayu itu pun mangut tidak ada lekana mesi dahu moha pun mangut sih nego kan si bi tapi nyasa ku di bini ya tapi tar kan dua eri nyasa ku yang yap pun pun yang mesi dahu nyasa ku sudah cakap joramu termas kapuat nato dama sekon udah bari nyana udah bari penya udah bari wesa udah bari aloga udah bari hari ya menya ne pada biru tu mah alam yang mayar aku tu piora no ero moha em nama jauzi akang ne Dilawet madhaki. Naudaka ahirika. Duriya. Chauziya kaunne yandu ahirika. Sekarang ini usahnya ahirika ku tabare sobe. Di tabah ahirika sekarang ku be. Payahcengga amyosa ku semyo titi puwabiro. Minaya miyere. Semyo salat syabjura mau. Duzarai seba ku tepopang ahirika semyo tepopangde. Duzarai seba ku tiye ahirika amyosa semyo salat tiye. Duzarai seba sa. Kaya kaya ni pada video nunjuk dek naik video garek kaya tu sebab tumbas sih dek, nampian culuan ni dek, wasih tu sebab lewa sih dek, sebabnya pihon se Twitter video culuan ni dek, balik mana tu sebab sih dek, hari kaya tu sebab sora, tu mian tu tak siapa nak dibara, tu usah punya kah hari nada, tu nada mian tu culuan je, kami tu mesti sara, dah kaya tu sebab tu kore, wasih tu sebab sora, tengah tu sebab muda wara. Itu na wasa piro, ruta wasa piro, napa berapa, susu bang leche. Nada kan? Menolongnya pada piro, apa isa? Piabara, mesara di, apa isa surat dua pasang tare pisi, usang modal modal lewat sisi piro jangan sepiu kondisi yang tebo. Piabara sedangkan turba lo piasi zero yang tebo. Mesara di surat ayah aluma, mama kagak mati miabe, mama yunya be, dua koi usara tebo. Eri biasa jawab ramai biasa dari garu. Tukan nama di dia lepas ni, dah menolong di bahagian ni. Was menolong sahaja lepas tu abis. Tanya ni mah akhir ikasulah puma. Panari pada netuelai, panari pada akhirika. Kaya rusna. Hari nara netuye, hari nada na akhirika. Kami tu biasa salah netuye, kami tu biasa salah akhirika. Satu ipe akhirika, miosa di. Dusre semiosi tu lo, terima fita maro. Semiosi dah. Iyo, ada biat nari dah buat. Panari pada akhirika. Ari gasaga, makamu dusrai ma, mesehu suraka. Tumia tego tayah ma, mesehu suri. Erabal. Panari para ahirika agu tu tiari kota nama wene. Tumia osa koya ma, mesehu suri. Ari nara ahirika. Turaba tak minsni meyari kujuna sokaya ma, meseh dadia tuboga. Kami tu ahirika. Turaba goldingnya piusya ma, meseh dadia tuboga. Kong tak cuci le segamnya ku pitu na wasa segam, angin tak bata segamnya ku piusa yang mami saya dah kan? Pitu na wasa. Turba ku yunya cangjo le segamnya seso piusa yang mami ku saya dah. Acangjo bama masih melio, anda juga masih dah segamnya ku piobi ni dah, ni yang mami ku saya dah kan? Apa balah apa akhirika, erai anuha pengumbal eh? Ahli kari cipe, kono apa itu gitu, switch ame ke sari cipe, ha terus dia ame. Nada tu, ko aku bama sekarang ni mewujud kaya kan, wujudnya bama melu sekarang mulai ko aku tiaw tini bebe. Turba pensan thala isi usari ko, madu madu yang lupa sih sih biru. Ngapa pensan ni? Yang tak kau mahu ni sari ni, jangan suwe tu tu ni raga. Apa isa ahli kah? Turba ko piasi zelo de, jangan zimyone niya mago. Macam ada raga? Piabara ahli kah? Ala. Mama deh si sengkian pepsi dek, ayu waran eh pada video mama yun yun, suku yuya mah, biasa deh si waran ku cendol ya mah, macam mana? Biasa deh si ahirika, susu mah ahirika miosa kan, semiosi deh ahirika, pa ahirika pepsi pepsi, tu lewe ahirik nalung pepsi, pawan yang show dora pogo, bo tu kiri bungwa ko, mayau naibu, na ahirika tu bawang, no dapat standa tu bawang, ahirika kah makamu tu selai mah, macam mana? No dapat kah makamu tu selai mah? Macam tak, ada. Macam jenis orang ni apa? Macam orang je. Dah berjalan lagi juga. Tu lepas ni apa? Wah malu. Seru. Seru tak miosa tu. Ngasih, nampi lo. Agu tu seru tak miosa tu. Sila miolo tadi. Tiap bodoh agak jenis orang macam tu lepas. Oga tu selain ni puan lagi solusi. Airi kat di mana? Bahagian tu orang. Serva filar. No debat di mana? Berapa filar? Serva filar. Kain di ten antuk bagai. Nada apa? Nada udesa. Udesa sudah. Menyimak tak, yang lain ni yang terbuk. Lama hari masih dah luaran saya tanda mah, amirah tuha balik. Ni orang utara terbuk, udah salah korang.
အလုံးလုံးတဲ့နေရာမှာစိတ်တည်ငြိမ်မှုမရှိတဲ့ပုဂ္ဂိုလ်ရဲ့တန်တားမှာဘသူကနေရာဦးနေလဲဟုတ်တယ်စားနေရာဦးနေလဲဟုတ်တယ်စားမှုံမှုံနေတဲ့ပုဂ္ဂိုလ်ဒီကာယကံလုံးငန်းပဲလုံးလုံးဖေတော်မှာမတွတ်တဲ့ဘူးဝစီကံလုံးငန်းနဲ့ပတ်သက်ပြီးတော့လည်းပဲညံ့နေနေတာလေမနှုတ်ကံလုံးငန်းနဲ့ပတ်သက်ပြီးတော့လည်းအမြဲတမ်းကာမဝိတ္တပြပါဒဝိတ္တဝိဟိတဝိတ္တဖြစ်နေတယ်အဲ့ဒီလ
rasa pala na yang tema pala sini tema eri udah salut dan salut pala. Tanya aku ya pramunya tema setelah tercium surah pala. Kau gak muihar ya? Tapi ini memang sih kamu lebih lengan kesa terkugu tiga siman kan kau mau niaga biaromaya soye. Ji angin lom kuyar aku. Udah salah kena pada pukul. Pero mama baby basin lengan matun jebu. Dia boleh katar na tema niya beda niya. Sana sudah pukul ni kau na niya bebo juga tu turjosa kiri. Tapi memang sana lekna aku cilek dah kau. Tuma mama nak suci. Hello ye. Udah satu momo ni deh, hola. Mama nak suci di dua jam betulnya mak. Saya memilih usir yang mama bawa. Udah satu momo ni di dua. Lengan dia bang. Pero mak kimi dua tu. Ngapai yang pihak si bodoh. Naga, na udah tua bale. Miansi, miansi, miansi suci mangsan lekora. Tapi, elau di Yesus miapa me. Tapi tangan aku sih ni mak. Di kaca tu ni ada nak ubi me. Tu dua ni apa kita? Mabiru panjang deh. Te mama nak suci. Nee bale. โอเดซาเอราเรียโอทูซาจองเนี่ยเจียวมาสักตักกองเนี่ยนะดีลาวะตะบอปอกแต่ชื่อโอซานะเซเมปิรโอเดซาจองเตียทุกเมยาราโดมเนี่ยโอทูซาจองเปียวเลยบาบีปะตุรปาตาอีรานะเมนะเมยาเกวเอรากะราต้องเซนะพะยาชินเปลี่ยนวิเตยาโฮมาตูบาบาเพเนาะโอดาบาเพเลยเอริกะราต้องเซยอโฮชินมิชิบาเนาะอมังอะโรเอซาปานาราโดอุโบสถโดเดบาระติอุบาทิดาอนอมานามาตัตตะระหันดาปะตะมาโกระมา ช่วยให้ได้ก่อนมั้ยดาเมดีลาวิมีเปียเลยเสียตัวมั้ยเนาะเสียตัวอย่างเนาะคาวันจุงเนี่ยเลยลงมาก็อะล่ะทีนั้นมาเราชิมยาอุติชาเลยแกเอออุเดซาเนี่ยปัตเตวิโดมันนี่ก็ปี้ตัวไปเนาะเอออ้อมมาโมหะก้องส่องต่ออีสระได้4บาทีโซรากะโมหะอริกะโนดับอุเดซาเป็นมาชิมพี่เนาะ4บาชิมแกเอริ4บาก็เสร็จปั๊บมาโมหะก้องส่องต่อ เอ่ออดีตไปมามัมปากุฑลาตารารณะสังฆาสาลงปงคุปองธารามัมปาตะคุอากุฑลาตะคุปารณะตะคุมัมปาจ้วยเมอุตตอลงสงดออากุฑลาอากุโดใส่เส้นบาลงเนี่ยปารารณะ 63 อากุโดไซเซนบามาโลบาเนี่ยปัตเตนโดไซชิเซมิโยไซชิเซมิโยมาปาไซเวชิเซนาวะอเมรันดีเซไดเลวากัปปาเรอากุโดผิดเดซอกากะเบญญานชิเยมาเผ่บุญญานมะชิเดโมหะพ้องลานละผิดตาเบอเกยะตาอะเช่ชิเยตูวาบาเลอากุโดดูซะไรก็ไม่จุมาโกอะเช่ไม่ชิเดอาเฮริกาผิดละตูจุมานาปัญญาชิตูโรกองโดกะดาตูซะไรบาโลตัมมะทาเรอะยาโกปิโลยามาโกไม่จ่องลั่นโลตาเนี่ยบาเลตูปิโลดา สัยยะตีนนี่น่ะตมาริชิเมซอยเลยเบดีอากุโดไม่หลอกดาจังอากุโดไซเซนบามาโลบาเนี่ยปัตเตเรไซชิเมียวตะคุคุโดตาเนี่ยปัตเตเรไซนะเมียวตะคุคุโมหะเนี่ยปัตเตเรไซมาเนี่ยนะเมียวปะเนี่ยตะคุคุสุสุงอากุโดไซเซนบาเทมามีติไซเบผิดๆมีติดุไซเบผิดๆอเมรานอกกะกัดปิ๊ดโชเลเป้นี่ได้สิระไซเบนอนชิเดเลลงชิเดปะตุเดรโมหะอริกะอโนดาบะอุเดสะ โมหะဆိုတာညံအတွေ့ကိုညံမရှိတဲ့လူတန်းစားတွေမှာသူကနေရာယူတယ်အဲဒီကဆိုတာကတော့ပြောပြီးပြီနော်အရှက်မရှိမရှိတဲ့လူတန်းစားတွေအနောက်တပါစားအကြောင်းလားမရှိတဲ့လူတန်းစားတွေအဲဒီတော့အချက်အကြောင်းဆိုတဲ့စကလုံးကဖယားရှင်ရဲ့အယူဆနဲ့လောကအယူဆတွေမတူဘူးနော်လူတူတူတယောက်ကိုပတ်ရမှာမကြောက်တာကိုဒါကအနောက်တပါမဟုတ်ဘူးလို့ဒီလိုတော့ပြောလို့မရခိတ်အမြင်ကတမျိုးဘုရားရဲ့အလိုကတမျိုးဘုရားအလိုကဖယားဆိုင်တဲ
ကိုကပြုလို့ရမှာကိုမချက်တတ်တာတွေမကြောက်တတ်တာတွေမှန်သမျှတွေကိုပါတော့အာရီကအနုဒပါသူကဒီလိုခေါ်တာ
ကဲဒီတော့အာဟုသောမန္တမြအမြဲတမ်းနောက်ကရှေးလေးပေးတဲ့စေတသိက်မျိုးစာပင်ဟုရှိနော်လေးလို့ရှိတယ်အဲ့ဒါအာဟုသောမန္တမြအကုန်လုံးပါတယ်သူဥစ္စာခေါ်တဲ့နေရာမှာလဲမောဟပါတယ်အဟိရိကပါတယ်နောဒဘပါဥဒေသပါတယ်ကာမိတုမေသာသာကကျွန်းဝင်တဲ့နေရာမှာလဲမောဟပါတယ်အဟိရိကပါနောဒဘဥဒေသပါတယ်နောက်ဆုံးကာယကဝစီကဥဒါတာသူမြတ်ပိုင်ဆိုင်တာနဲ့ပြည့်စုံအောင်စာငါးပိုင်းလေးရအောင်မှာပဲဆိုပြီး
ကိုယ်ကတွေးနေတာအားရိကတော့တဲ့ဘုရားရှင်ကဟုတ်လားဒါပေမဲ့ကိုယ်ကိုမချက်တော့ဒီကောင်ဟာဘာလဲဘာဖြစ်နေတော့အဒီလိုပဲကျန်စီနေတာကိုပြပါရမှာလေချို့တူပဲဘုရားရှင်ကနောက်ဆက်တော်ရှိနေတာတရားဟောအာလို့တဏ္ဍာမှာဖြစ်ပေါ်နေတဲ့ညာသူစေတသိက်အမျိုးစားဆယ်လေးမျိုးတိုင်းမိလိုက်ညာနဲ့ဆွဲထုတ်ပေးတာတဏ္ဍာပုဂ္ဂိုလ်တွေရဲ့ဟိုတိတ်မှန်ပညာနဲ့ဆွဲထုတ်လို့ရတဲ့အရာပေါ့န
ကျွန်တော်ပြောမယ်လောဘနဲ့ပတ်သက်ပြီးတော့လူတွေသိနေကြတယ်သစ္စာ၄ပါးသစ္စာ၄ပါးဖြစ်တယ်သစ္စာ၄ပါးထဲမှာသမုဒိယသစ္စာဆိုတာဘာတူကိုပြောတာဒီလောဘပဲပြောတာစိတ်ရှိစေကိုယ်ပါးထဲမှာလည်းပဲသမုဒိယသစ္စာကိုသွင်းလို့မရဘူးဒီဘက်ကယုတ်တရားထဲမှာလည်းသွင်းလို့မရဘူးနိဗ္ဗာန်စိတ်စေတဲ့ယုံနိဗ္ဗာန်ပရမတ္ထတရား၄ပါးထဲမှာစေတသိက်၅ဆင့်နှစ်ပါးထဲကအခု၅ခုမှဖြစ်တော့ လောဘဆိုတဲ့လိုရှင်တမေချင်းဆိုတဲ့သဘောတရားကိုပဲနေပါတိစာကိုရတာနော်သမုဒိယဒေသအဲ့ဒီသမုဒိယဒေသနဲ့ပတ်သက်ပြီးတော့ရှေ့မှာကြည့်လောကီအာယုံကာမဂုဏ်တို့၌လောကီအာယုံကာမဂုဏ်ဆိုတာကအစဉ်ရူပါယုံအတ္တပဒါယုံအနာဂန္ဓာယုံအယသာရာသာယုံအကျွေတိဘောဓဘာယုံယုံနာမျိုးစုံဓမ္မယုံဒီလိုပြောတယ် အဲ့တော့အာယုံရှိတယ်လို့အစအာယုံနဲ့ပတ်သက်ပြီးတော့လိုရှင်တတ်မဲ့ရှင်တနာကိုလောဘအမှန်အာယုံနဲ့ပတ်သက်ပြီးတော့လိုရှင်တတ်မဲ့မှုဆိုတဲ့သဘောတရားကိုလေလောဘအနတ်အရာသာနဲ့ပတ်သက်အနတ်မျိုးစုံခန္ဓာနဲ့ပတ်သက်ပြီးတော့လိုရှင်တတ်မဲ့မှုဆိုတဲ့ကလေလောဘပဲအကောင်းကပါသမုဒိယဒေသအရာသာမျိုးစုံနဲ့ပတ်သက်ပြီးတော့လိုရှင်တတ်မဲ့တာကလေ လောဘပဲသူရရတယ်သမုဒိယဒေသယုံနာမျိုးစုံဓမ္မယုံနဲ့ပတ်သက်ပြီးတော့တက်မြင့်နေတာကလေးပဲဘာလဲလောဘပဲဒီတော့လောဘမျိုးစအာယုံ၆မျိုးရှိသလိုလောဘဘယ်မျိုးခွဲမှာလဲ၆မျိုးအဲ့ဒါကြားတဲ့အခါမှာဘုရားရှင်ကဓမ္မစကားပွားနာသုတ်တန်ကြားတဲ့အခါမှာသမုဒိယဒေသနဲ့ပတ်သက်ပြီးတော့ဘာလဲကာမတဏှာဘဝတဏှာဝိဝတဏှာ၃မျိုးသွားတယ် ဒီကအပိဓမ္မာဒီဖက်သက်သက်နဲ့ပူဇံလို့ပြောရမှာဆိုအာယုံနဲ့တွေ့ရင်တဏ္ဍလောဘရဲ့အမိကိုတဏ္ဍနဲ့ပြောင်းလိုက်လို့ရှိရင်ဘယ်မျိုးတော့၆မျိုးပါဠိစာပေထဲမှာလောဘဆိုတဲ့အမိတဏ္ဍဆိုတဲ့အမိကဝဟရတာကွေတာအတိတ်ပြေကပါလေအတူတူပဲအတူတူဆိုရင်အစဉ်ရူပါယုံနဲ့ပတ်သက်ပြီးတော့လိုရှင်တက်မဲ့မှုတဏ္ဍဆိုရင်ရူပတဏ္ဍအာယုံသိတယ်ရူပတဒါကန္တာရတ္တဖောတပတ္တမရူပါယုံပတ္တယု
ตัวเดียวทำไมอ่ะเออลูกศิษย์ตัวเป็นตนาโกเล่ไหมรู้ป่ะตนาปัจจานาการดานาราตานาพอได้ป่ะตนาธรรมะตนาเอ้อชอบมีลุงก็ตึงจงวีดอย่าบอกได้ค่ะตนาตมุริยาบวีเนี่ยตนาอสังอวันนายาตาจุติธรรมทั้งหมดโซเดอายุชอบกว่าโลกยายุกามุโดนเลยลูกเย็นเย็นแต่ไม่เช่นโซเดตัวเดียวค่ะตมุริยาบวีตมุริยาติสาตุกาดีโลตองนะพี่ธรรมตัวเดียว ไอ้สารีว่าไอ้สารีว่าขณะขณะเปียไอ้สารีว่าสตาร์บาร์เลสุดอ่ะที่ได้มีโชคยาลพยายามอ่ะอภิธรรมตัวเดียวอ่ะอาศัยรูปายุเมตันเนตันเชนตัวเดียวมาเนี่ยดาตมุติยาเทศะปาตมุติยามาบาลรูปัตนาตมุติยาเทศะลบไปอาตมามีโอสัมปันดายุเนปัตเตวีโรโลชินตัมเมเชนสุดตัวเดียวกาดบาลตมุติยาเทศะไอ้ตมุติยาเทศะบาลปัตตาตนาตมุติยาเทศะสาธิเพียไอ้ตมุติยาเทศะบาลอายุเนปุยตะเป็นมิโอลาบาล ชาวมิโอว่าอยู่อะไรนะอภิธรรมกาดีเนี่ยว่าอยู่อะไรแกนดีเล่าสิอ่านตัวบ่าวบ่าวบี
asan rupa yon ne jo chin tat me chin rupa dana apan pat da yon ne pat dai do lo chin tat me chin tat da dana sa di phe number 5 lobha ko pe myo si bwa ba ma ro 6 myo si bwa lai a di pe ayin we ma so ayin ta khu khu ma lo chin tat me nyi kan ni chin tabo ti ya mhan ta mya di tamu de ya ni thi ma nga yaung ni ba la a di lo chin tat me wu so da tamu de ya ne ta te twa de pogo ga lobha ne te pe yaung ba nya pe da phi me ya no ba lo swe ma ဟုတ်ပြီခေါ်ဆိုင်မြင်တာမပေါ်နဲ့ဒါရဲ့ကြီးတယ်ဒါသဘောပေါက်ဘူးလို့စာဖတ်သွားရင်လည်းမပြီးသေးဘူးကိုယ်နှလုံးသားထဲမှာသဘောပေါက်ပြီးတော့ဆွေးဆွေးမြေမြေကြံနေလို့ရဲ့ကြီးတယ်ဒါမှကိုချာဖို့စုဆောင်နေတဲ့ခိုက်တန်းမှာငါ့တန်းထဲမှာဆိုင်နာဥစည်းနေလားလောဘဥစည်းနေလားဆိုင်နာဥစည်းနေရင်တကယ်စားမရှိဘူးလောဘဥစည်းနေရင်ကိုယ့်ဘန္တာမှာလောဘဥစည်းနေရင်အဲ့ဒီအာယုံနဲ့ဘဝနဲ့
ဒီကနေ့ကျွန်တော်တို့ကြားပါတယ်လူချင်းမှုကလောဘဒါကစာသင်ပေးတဲ့ရေးထားတာဥစဉ်ကအထာရတိယစာလုံးကိုမကြိုရှင်းလို့ဟောကစိတ်ကအာလမိတုကမ္မတမတ္တဆန်တော်လောဘတတ္တဒီပိကစ္စန္တိယမေတ္တံဝိတေတောပါဠိစာပေကတော့သူဟာသူနော်ဟောကဒါကစိတ်တနာအာလမိတုကမ္မတမတ္တဆန်တော်လောဘတတ္တအပိကစ္စန္တိအယမေတ္တံဝိတေတော လောဘတတ္တအပိကစ္စန္တိအယမေတ္တံဝိတေတောလောဘနဲ့ဆန္ဒထူပုံကိုထာဂရကသူကဒီနေ့ဖွင့်တယ်ကဲအဲ့ဒါကိုတည့်ရိပ်ပါဥစဉ်တို့ကအတိတ်ပြေကြီးအခုရေးထားတဲ့ပုံစံမဟုတ်ပေနဲ့နင်းနေလို့ဖွင့်ပြီးတော့ပြောရမယ်ဆိုရင်လောကကြီးထဲမှာပရဟိတစီးပွားရေးရှာနေကြတယ်နော်အခုမေဂန်လာတဲ့ပုဂ္ဂိုလ်ဆိုရင်ဒေါ်လာနဲ့အရှင်ခွဲခြားလို့မရဘူးနော်အခုလုံးလုံးမကြဘူးကိုယ်နိုင်ငံမှာဟိုအရှင်
ဒီလိုရှာဖွေစုဆောင်တာမှန်တယ်များကိုလောဘလို့ပြောလို့မရဘူးဆန္ဒဥစီပြီးတော့ရှာဖွေစုဆောင်ခြင်းလောဘဥစီပြီးတော့ရှာဖွေစုဆောင်ခြင်းအဲ့ဒီအထက်မှာကိုကျော်အတွက်တက်တဲ့မြတ်တာမြို့ကိုပြီးတော့မိမိအကျိုးအတွက်သာရှာဖွေစုဆောင်ခြင်းဆိုတဲ့လောဘအဲဆိုင်ရှာဖွေစုဆောင်ခြင်းကဘာလဲလောဘအဲမိမိအတွက်တက်တဲ့တာမဟုတ်ဘဲနဲ့ပရဟိတာဝအမျိုးအကျိုးကိုပါဆောင်ရွက်နိုင်အောင်ငါရှာဖွေစုဆော
ไส้ตันตาอาลัมมิตุกามตะมัตตันสั่นတော့ဆိုတာကတော့အခုတချို့တရားမတွေခွန်ကြီးကိုဆောင်းကပ်ဖို့အတွက်သွားပြီးတော့ဈေးထဲမှာသွားပြီးတော့ပစ္စည်းဥစ္စာသွားဝေးတယ်လိုချင်လို့သွားဝေးတယ်ဒါပေမဲ့အဲ့ဒီလိုချင်မှုတိကိုကစုပ်ကင်ထားဖို့မဟုတ်ဘူးလူဖို့အတွက်သွားဝေးတယ်ဟုတ်လားဝါဆိုရှင်ရောက်တယ်ဝါဆိုနိုင်ငံသွားပြီးတယ်ကတိကြီးကြားတယ်ခါမှာကတိနိုင်ငံသွားပြီးတော့နိုင်ငံဆောင်သွားဝေးတယ်နို
ကိုမိန့်ဖကိုမွေးရစာဒီကိုစွန့်ပြီးတော့တနေ့တခြားတနေ့ရာဒေသတွေမှာသွားပြီးတော့စီးပွားရှာပွေတဲ့အခါမှာဟောငါ့မှာအမေတွေရှိသေးပါလားအဖေတွေရှိသေးပါလားငါရှာပွေစုဆောင်နေရတာငါရဲ့ကိုကျိုးအတွက်တတ်တတ်တာမဟုတ်ဘူးမာတာပြီးတူဥပဒနာမင်္ဂလာကိုလေငါကောင်းကောင်းမွန်မွန်ဟုတ်လားရယူလို့ရှင်တယ်အဖေဘက်ကနေပြီးတော့ငါရှာပွေစုဆောင်သာဒီအမေတွေရဲ့အဖေတွေရဲ့ဖေရမယ်ဒီထဲမှာငါတွေကိုကိုရရနာ
ဖြစ်သွားတယ်။ဒါကြောင့်မို့လို့ဒီလိုဘဝကိုကျွန်တော်တို့ကလောဘဆိုတဲ့အကြောင်းကိုသိရမယ်။ဒါကြောင့်မို့လို့ဒီလိုဘဝကိုကျွန်တော်တို့ကလောဘဆိုတဲ့အကြောင်းကိုသိရမယ်။ဒါကြောင့်မို့လို့ဒီလိုဘဝကိုကျွန်တော်တို့ကလောဘဆိုတဲ့အကြောင်းကိုသိရမယ်။ဒါကြောင့်မို့လို့ဒီလိုဘဝကိုကျွန်တော်တို့ကလောဘဆိုတဲ့အကြောင်းကိုသိရမယ်။ဒါကြောင့်မို့လို့ဒီလိုဘဝကိုကျွန်တော်တို့ကလောဘဆိုတဲ့အကြောင်းကိုသိ
ပေတုတ်တိတို့ရောက်စတဲ့ဆန္ဒဥစည်းကိုရှာဖွေဆူဆောင်းတာကမာတာဝိတုဥပါဒနာမင်္ဂလာငွေသက်ပါမယ်ပရိဒါကျိုးအဆောင်ရတဲ့ပါလေငွေသက်တဲ့ပါလာတိအတွက်ကြောင့်သူကတော့ပါလေကောင်းတဲ့ဖက်ကိုဒါကြောင့်ဒီလောဘမှာတကနှစ်ပိုင်းထပ်ပြီးတော့ခွေလိုက်ဆန္ဒကလောဘလို့ခေါ်တာတမျိုးရှိတယ်တကယ်ကိုတဏှာကြီးတဲ့တာလောဘလို့ခေါ်တာတမျိုးရှိတယ်နောက်တဲ့အခြေထပ်ပြောမှာလားဒါသာပြီးဆိုတာဗြ
ตะคุเดเวตะมุติยะเทศจันทร์เนี่ย50ตะบาลุงติปาเทศาเนาะทุกขเทศาเสร็จแล้ว50นับบาก็เทศาผู้ยเป็นนับยาเนาะนับบาไปยาโลภะนัมมังก็โลภะเสร็จไปตะမျိုးดีตาลิงตะมุติยะเทศจันทร์เสร็จแล้ว50ตะบาก็อารมณ์ทุกขเทศาภัตตาลิทุกขเทศาเวรณาลิทุกขเทศาสติอะต้องมาตัวเนาะปิสงมาได้ครับ ဥစ္စာတော့ကြားရတာပါအဲ့ဒါဒီကိုအားလုံးဒီအပိဓမ္မာသဘောတရားရခန္ဓာဝေဒနာအာယနာတသေစတန်းနေတိုင်းနေတိုင်းနေခေါင်းလိုပါတယ်ဒါအလေးချင်းရှိမခက်ဘူးဘာမှမခက်ဘူးเนาะခန္ဓာညာရပွားတဲ့ပုံကိုယ်တွေအတွက်ကြာပိုးတော်တွေလိမလို့ထင်တယ်ဥစ္စာကပညာသိစာပေသိနေပဲဒီတိုင်းပဲရှားပြီးတော့ပြောနေရမှာကဲအဲ့လောက်ဆိုရင်လောဘနဲ့ဆန္ဒသောပါပြီနော်အမြင်နဲ့စီးပွားရှားဝေးတဲ့အခါမှာဆန္ဒကိုရှင်းတဲ
Nak jemian ha? Saya mina. Nasi kala. Nawai emi gue mia. ตะโบตะติโกไลตะนาอยากะตามะอะตวะเวสสานิกันติอะยะอะตะนะตะนุเตยะคิเลสะตะบุริยะติสาวุโจอะมีนามะอนุญุติสุจะติเออะดาก็รู้เมสวาพะยากตุฏฐันบองดิสิงงาวะกาลปะลุง ဟုတ်ခဲ့တဲ့ပုတ်တံပုံဘယ်လောက်များရှိတယ်ထင်နော်နိဂင်9ရာဆိုကြားဘူးရတယ်နော်နိဂင်9ရာထိမှာဒီကနိဂေထိမှာပုတ်အရှိကြီးတွေကြီးပဲခေါ်ထားတာဗျာကပုတ်တံပုံအလုံးစုံနဲ့လေးတော့တွေ့တယ်မိစီမာနိဂေစာပုတ်တံတွေမရှိမတို့အလေလက်ဖြစ်တော့ပုတ်တံတွေနော်မာသရီဂရဏပုတ်တံလို့ပို့အဲ့ဒီလိုပုတ်တံတွေကစုစုပေါင်းအလောက်ဘယ်လောက်ပါလဲတရား90ဒီပါတယ်ဒါမိစီမာနိဂေလို့ခေါ်တယ်နောက်ပန်ယုတ္တန
sorada. Mayuda niki tema. Anu suzu gom pelok pala so. Kwanatam kwanaya jo tuyare, no? Mayuda niki tema. Tengara chokan tema. Biyan bile la jire. Nadaga engorura niki tema. Engorura sede jan tema. Totama puhong jo pare. Edi. Diga niki. Mesima niki. Mayuda niki. Kauduga niki. Stasye niki leku magobe. Totama tabongne kwanatam jo tuyare. Naurega. ကိုယ်တကနေကြီးတွေကကျန်းစာတွေပါအကုန်တွေ့မှာဆိုစုစုပေါင်း2000လုံးမပြည့်ဘူးတပေါင်းနဲ့900လောက်တွေ့ရတယ်နော်။နာကျင်လားစာအုပ်ကြည့်ပြီးတော့ပြောရုံပဲပြီးကြတော့ဟောလဲရတယ်။ဘယ်အသက်မီတော့မှာတော့မမီဘူးနော်။ဖယားရှင်လက်စင်ကနေဟောသွားတဲ့တုတ်တံပေါ်တပေါင်းနဲ့900ရရှိတယ်နော်။အဲ့ဒီအချိန်မှာဖယားရှင်ကတုတ်တံမှာပုဂ္ဂလိစာတရားအပြင်ဟောရတယ်နော်။ဓမ္မရိထာနေနဲ့မဟောဘူး။အပြီးတော့မှကြားတဲ့
ဒီလိုမျိုးမတူဘူးပေါ့လောဘဆိုတဲ့အပိဓမ္မာဝဟာရစကလုံးတစ်ခုကိုပဲနေရင်တရှိသောပုဂ္ဂိုလ်တွေကတဏှာဆိုတဲ့စကလုံးနဲ့သုံးလိုက်မှာသဘောပေါက်ရင်ဆိုရင်ရရှင်ရပါလားတဏှာနဲ့ဟောသွားတာเนาะရာဂဆိုတဲ့စကလုံးကြီးနဲ့သဘောမှသာနေဒီဘုဂ်ကိုသဘောပေါက်ရင်ရာဂအမိနဲ့ထို့အတူပဲကာမရောအာသဝရောဘိစ္စရောနိဂန္တိတို့အာလယရောအာသင်္ဂပြီးမှအနုတ္တယကိလေသာသမုဒိယဒေသစသည်ဖြင့်အမိတွေရှ
Bama bi ma ho ni nana di so lu le na le. Oh bama sa o ma nam le le ya khan lo de ta de ma twa bi nana di so ma te bu. Nandara di so de a mi ne ma ho ma ti ba. Phaya shin ga ya khan ma ti ya ho yin so nandara di so wa ra ne ho twa ma be. Bama bi ma ho nana di ne ho ma ba lo ho shin ga ma tu bu na. Um ma bama bi ma so lo shi ya mangala di ho ra. Mangala di so yin oh da di pyo la sa. Ti lo so di mi ne pyo lai ti de. Oh ma ya khan ma a lo twa pyo lo mi ya. Tu ja do ba le.ကိုယ်ရင်သီးလို့ခေါ်ပါသေးတယ်မတူတော့ဘူးဆိုတဲ့အကြောင်းအဲ့လိုပဲဝဟာရတယ်နော်ဟိုဘာမှပြန်မဆက်သိမ်းမိုးသီးလို့ပြောလိုက်လို့ရှိရင်အော်ဒီသီးပြောနေတာပဲဆိုရင်
di wahara ne pyo lai na le ya kai ma ja no ya da a ra ja praga di lo kho ma ti me ai lo tu ne ya ne tu tu myo ne tu a kho wahara ga ma tu a ya wa tu ga do da be no phong yi phong pe da ka ma song lo kho de du twa du sa da ka ja ba be thamyan che twa bian yo e a ra ja de ka wahara ri a myo myo chi de da ja myat swa phya ga ko shin ma ma yauk la de praita di be lo praita de ho la o ဥပမာဟောတာတောင်မှာရွှေပရင်တွေဘဝမှာမြောင်မြောင်စွာဖြစ်လာတဲ့ပုဂ္ဂိုလ်ဆိုရင်ရွှေပရင်ဥပမာပြတယ်လေသမားဘဝမှာမြောင်မြောင်စွာဖြစ်လာတဲ့ပုဂ္ဂိုလ်ဆိုရင်သူ့ရဲ့အနေထားကိုကြည့်ပြီးတော့လေသမားဥပမာနဲ့ဘုရားရှင်ဟောတာတယ်အမတန်ကျွမ်းကျင်တဲ့ဒေသကပုဂ္ဂိုလ်တရားဟောတဲ့ပုဂ္ဂိုလ်ဖြစ်ပြီးတော့ကြောင့်ဝါဟာရတွေကိုလည်းအမတန်မှာပြွေဝတယ်ဖညာစွာဖြစ်ရကြောင်ဟော
ตาจองดิโลกวยปะเนี่ยบาละอมีญูญูสระตะโบปอกปุนโดเนาะไม่ติได้ปกโกส่วนเนี่ยโกชิมาดิโลปริตัยไปชิชิโกติได้วาหะเนี่ยขอตัวมาตาตะโบปอกนี่ชิมปะตาจองอุเซนดิโลเยทะกะละโกเยทะละโกชิมมายาบะโอ้ล่ะแกนะตะคุเสรไตง้าคุชิตัวบิยันตุเสรไตง้าคุชิบินะโมหะกะละเปดุกดิส่วนเนี่ยโลภะกะละเปดุกดิส่วนเนี่ยเนาะไอ้ดิโลละเดอะคุ 6 คุเนี่ยปาเนาะเตจีไปเจซะมา ยัสสิเลนะมะลิตุเนตุเออะไรไม่ทราบนี่ก็ตะนาเลขนาไดฐิเดมัมมายวนยันติเมียนเจนตะโบอายุมาเจนตะโบไดฐิสาจองก็ตะจองเลยสอไปเมียวเมียนสอยินทีเนี่ยมาไดฐิอีเมียวซะจองเซนบาลฮอลอตะเมียอูอะเยชิเดชอบบาลาบ่เปียวมาเมียนเนาะล่ะลงมาไม่เปียวเลยติมาบ่อูเนาะจองเซนบาลงมาเปียวเมียนสอยินมาปี้หูเตชะเดอดิการอติเตนติไถดากาดี ไอ้อยู่ในปัตตัยโรนัตถิกาไดฐิโตอะเหตุกาไดฐิโตอกริยาไดฐินาบาลามะโอเสราไดฐิโตตันตระไดฐิโตเปกายาไดฐิโตดิช่องยอลอกาโตตีทาโหเลยเตยอาทุเลยปกติยอด้วยเนาะเออไอ้ไดฐิမျိုးซาเล่ก็ပြောมิลูเดงอ่ะอဲလောက်มาไม่ตีผู้สวยเลยเป็นแม่เด่นชิบวาทีมาปัมมาไดฐิสาปัมมาก็เผ็ดไม่สาก็ပြောเลยไม่สาไดฐิไม่สาไดฐิสายอกุโกเนสายปัมมาเนี่ยทวินปัมมาไดฐิสวยอกุโกเนสายปัมมาไดฐิก็ အထက်ဘုံတို့ဆွေးဆောင်တယ်မိစ္ဆာဒိဋ္ဌိကအောက်ဘုံတို့ဆွေးဆောင်တယ်မတူဘူးနော်အဲ့ဒီမှာညံဆိုတဲ့စကားလုံးဟာဒါပမ္မာဒိဋ္ဌိကိုပြောတာအောက်မှာညံတဲ့ဒိဋ္ဌိအထူးဆိုတဲ့စကားလုံးကိုနော်အဲ့ဒီပိုက်ကိုရင်ဖတ်ကြည့်လိုက်တာပိုကောင်းမှန်ထင်တယ်အောက်ကညံညံဒိဋ္ဌိအာယုဟောဘုရားဒိဋ္ဌိဘာမှန်ကိုသိခြင်းဖြင့်ဒိဋ္ဌိကသဘာဝအနတ္တရားကိုဆွံ့၍အာဟုကိုသိခြင်
Yerara, Uzen Shenaga, di launa mabiu. Rara tema nyanahi aramana yerada wado sanadi. Taiti yerada wado wuzehito ayara wado granadi di yami dita widito. Nyana tilima nyansura aramana mimi panama cayaulato. Ayung yuzungo yerada wado homa dita sanadi dita de. ဖြစ်ပေါ်လာသောအာယုံကိုဟုတ်သိမ်းမှန်စွာသိမြင်တတ်သောသဘောတရားကဉာဏ်လို့ခေါ်တဲ့သဘောဝမှန်သောတိတာဒိဋ္ဌိယရာသမဝိသိတအာယတာဝါဒကထာတိဒိဋ္ဌိဒိဋ္ဌိဆိုတဲ့ဒီစေတသိက်ကတော့သဘောတရားကတော့ယထာသမဟုတ်မှန်သောသဘောတရားကိုဝိသိတဆွံပြီးမှအာယတာဝါဒမဟုတ်မှန်တလွဲ့တရှုစာနာတိတိတတ်တယ်ဒါကပါတယ်ဒိဋ္ဌိတုံးအဲ့ဒီဒိဋ္ဌိမျိုးစားကိုတရားဝါနှုတ်ကျန်သူပေါ်မြတ်အရဟုသောပု
ပြီးမှလည်းအကြောင်းနဲ့ပတ်သက်ပြီးတော့မယုံတာအကျိုးနဲ့ပတ်သက်ပြီးတော့မယုံတာဆိုတော့အဲ့ဒါပါတဲ့ပြင်ကဘုရှိသွားနှခုရှိသွားပဲမရေလေရတယ်နော် ပြီးမှအကြောင်းအကျိုးနှမျိုးစုံလုံးကိုလက်မခံမယုံကြည်မှားယွင်းနေတာရှိတယ်ဒါလည်းပဲတစ်မျိုးပဲပြီးမှသဒ္ဒရာဒိဋ္ဌိဆိုတာရှိတယ်အရာအလုံးကမြဲနေတဲ့လူယူဆတဲ့ဒိဋ္ဌိဥစ္စေတာဒိဋ္ဌိဆိုတာအရာအလုံးပြတ်သွားတယ်နော်ဒီမှာတသက်၅မျိုးနောက်တသက်ကရတဲ့ဒိဋ္ဌိတို့ပါဠိဝဟာရစကားလုံးနဲ့ဥစ္စေတစ်ခုစီထပ်ပြောပါမယ်နံပါတ်၁ကနတ္တိကဒိဋ္ဌိလို့ခေါ်တယ်နော်နတ္တိကဒိ
อโจไม่ใช่ผู้บวชนานมาหลุดได้กุตุโตเลยเป็นตุจาได้อกุตุโตเลยหลุดได้ก้องได้กุตุโตลงงานเลยหลุดจาได้ใช่มั้ยกองเนี่ยอกุตุโตมุเกษาไปหลุดได้ใช่มั้ยเปโลไปก้องดาไปหลุดแล้วไม่ก้องดาไปหลุดแล้วกว่าบวชนานรามาไม่ก้องโจสรานเลยไม่ใช่หรอกก้องโจสรานเลยมังคันเจ้าผู้ชื่อตะโลตังรถตัวตัวนี้เป็นซะดิแล้วตะเหมียกุตุโตกันอกุตุโตกันจ้องไม่ก้องโจก้องโจสรานเปโลนี้เนี่ยมาผิดโบราดาไม่ใช่ผู้หรอกอโจก็ไม่อยู่ อโจก็เล่มขันกูเปรไล่ตาปะเนาะไอ้ดิรออายุมากเลยกะบาลุกเนาะนัตถิกาเตติตาอย่างนัตถิกาเตติสตากุโตกังอกุโตกังมุกัยสาติเปโลเวนลุลุไอ้ดิกุโตกังอกุโตกันโดยะอโจเตยะหาตะเกยไม่ใช่บาวุโลอโจกูเปได้อายุมากเนาะนัตถิกาเตติเนาะนอกตะคาอะเหตุกะเตติสาชื่อเดนะคุณเหมียวเนาะอะเหตุกะเตติเหตุสาจองอะไม่ใช่เออไอ้เหตุกะเตติสาอะไตกะ กูโตกันอกุโตกันเนี่ยปะเตะပြီးတော့မယုံကြည်တာဟုတ်လားမိမိတို့ယခုဘုရားမှာလူဖြစ်နေရတယ်လူဖြစ်တဲ့စတာအတိတ်ကကုโตกันကြောင့်လည်းမဟုတ်ပါဘူးကွာစသည်ဖြင့်ဟုတ်လားအတိတ်ကတော့မယုံဘူးပေါ့ခွေးပြည့်တဲ့စတာလေးပဲအတိတ်ကအကုโตกันကြောင့်လည်းမဟုတ်သူ့ဟာသူဖြစ်ရှင်လို့ဖြစ်တာဒါဘာလို့ကဖန်ဆိုင်ပေးလိုက်တာပေါ့ဒါမျိုးပေါ့နော်ကိုလုတ်ခင်သောကုโตกันကြောင့်မိမိတို့ဒီမြင်မြန်သာလူ
ကိုယ်တရားကံဆိုတာအကြောင်းပြောတာအဲ့ဒီကုသိုလ်ကံအကုသိုလ်ကံအကြောင်းကိုမယုံဘူးလက်မခံဘူးဆိုတာကပါလေအာဟိတုကတ္တိဒါကြောင့်အတိတ်ဘဝကကိုပြုတ်ခဲ့ဘူးသောကုသိုလ်ကံဆိုတာလည်းမရှိပါဘူးအကုသိုလ်ကံဆိုတာလည်းမရှိပါဘူးလို့အဲ့ဒီအကြောင်းကံနဲ့ပတ်သက်ပြီးတော့မယုံကြည်ခြင်းဆိုတဲ့အယူမှားအကြောင်းကိုပေးတည်တော့ကြသူကပါလို့အာဟိတုကတ္တိပဲနှစ်ပါးရှိသွားပြီနော်နှစ်ပါးရှိသွားပြီအဲ
อจุโอเลมะยงจีละมะขันอจองโอเลมะยงจีละมะขันอะเตกะโกโลกีตากุตุงกาอากุตุงกาโอเลเวตุมะยงจีผู้มะละขันผู้ปิสุปันบวมะโกยาชีทาเดกองโจโซโจเนปัตตะปิโดเลเวดาริกะมะยงจีมะละขันผู้อจองโอเลเปเดอจุโอเลเปเดอะยูมะเมียวกุปาละกอนอากีริยาไดทีโลขอเดตุเลเวเตยาบวมะตะนุเจนตุงบวมะอาโดโล ตุมาเมียได้ที่ขึ้นมาโดยยงเจมุสตะตระเดียชื่อเดียไม่ใช่หรอกตาอย่างเตยมาอย่างไหนเนี่ยได้ที่ได้ที่มาป่าเลยนับแต่ค่ะปัตตระได้ที่สัตว์ชื่อเดียปัตตระสัตว์เมียเดียมาได้ที่เนี่ยป้องเนี่ยปัตตระได้ที่สุรากาโดลุงเดียวเนี่ยจ่าเลยอัตตาวิญญาณกองเลยฮะล่ะเตยเองมาคนเนี่ยนี่เดียป้าญาสัตว์ที่เป็นเมียเลยชอบไปเจอจ่าเลยไอ้ที่อัตตาวิญญาณกองเลยเนี่ยสุราแต่บัวมาแต่บัว ကြောင်းပြီးတော့နောက်ကအမြဲတမ်းဖြစ်နေလို့တရဝရေဟာတဘဝပြီးတဘဝဒီလိုမြင်နေတယ်လို့အဲ့ဒီအတ္တဝိညာဉ်ကောင်ဆိုတာအမှန်တကယ်ရှိတယ်လို့တဘဝမှာတဘဝသို့ပြောက်သွားတဲ့စံရှိဘူးအမြဲတမ်းဖြစ်နေတယ်မြင်နေတယ်လို့အဲ့ဒီလိုအမြဲမှားနေတဲ့သဘောတရားကပါတော့သဗ္ဗရာဒိဋ္ဌိဥစ္စေတာဒိဋ္ဌိဆိုတာကတော့နောက်ဘဝသံသရာမရှိပါဘူးလို့ဒီလိုတခါတည်းအပြတ်လောက်ထတာเนาะအမြဲမှားနေတာဥစ္စေတာ
ตะยาถุมะยาหูเนาะตะยาถุมะยาหูซาเมพอดิมะยาหูบ่อารมณ์เมรุชิตาเนาะงาหูชิตาเนาะนารุก็บาเลยตะกายาเตจิตะกายาเตจิสตาปันโตกายอตะกายอตะกายะปัวดาเตจิตะกายาเตจิตะดีกายะเตจิตะกายาเตจิดีตรงเนี้ยเนี่ยก็ได้อารหุบาเลยอุสังกะเตียปิ้วมาตรงอ่ะอุสังกะอารมณ์เนวมาหรอล่ะซาเมชิได้ตันไปปิ้วละเนี่ยดิรออตุก็ไปปิ้วมาเตกายาเตจิ ปฏิกายะเดชิตักกายะเดชิปันโตกายะตักกายะปวัตตะเดชิตักกายะเดชิตาจังตักกายะเดชิสรว่าดีปกปู่ตระวางาตุตมะอยากจะมีมาโลเปโลเวเปียวๆยัสวาภิอริยะปกปู่ริยะอเมมะยุ่ยเยนายเยเป็นเมียวตาชีเด้อนำเมียวเวชีเด้อไอ้ดิยุ่ยเยนายเยนำเมียวโกงาเวตูเวสะดิภิญงาขันตาโกสะดิภิญไอ้ดิโลอเมียนมายู่สะนี่ดามันตะมะดิบาเลตักกายะเดชิไอ้ดิโล มิมิโลยาชิทาเดคันดางาบายุ่นนันเตียเนี่ยปัตตะปิโลงาเวตูเวสะติဖြင့်แทเมียหม้อဆိုတဲ့ตักกายาเดดิရှိတယ်ปกโกหาเลยเวดิไตติตันละยีเนี่ยဘယ်လိုနေလဲမှာတရားသူမရနိုင်ဘူးဒီ6မျိုးကတော့သိဖို့မလိုအပ်ဘူးလားလိုအပ်တယ်ဒီတဲမှာက60နှစ်ပါသိချင်တော့တာမင်းဘုရားတို့ကြီးကိုလေ့လာကြတော့เนาะဥစ္စာဒီလောက်ပဲရှင်းရမယ်ဒီလောက်ဆိုတဲ့ဒီနောက်မှာပြည့်စုံတော့ဘယ်လိုထင်ပါတယ်เนาะ
Eri chong yo te kuku ne bawa ni ngun chong te bago hale be tu gari gong to me yau nai bu be pa yaman be do gari be yau me tu laus to bawa wina kae dai chi ne pat te bido pibi kae nau te kuku be doa ma do ma na tu le be chau se a kong ne a kong lo kong na ba be se le kuku longa do wo de do kha be me kong ni je be na kae eri ma na go a long pat chi sa ma ma na ไอ้มาซ้อมเนี่ยดอกดอกพี่ไอ้อะไรผ่านน่ะจาลิเมเนาะอุเซนเชนเนี่ยตัวก็ตัวก็มาปาตัวดิเมนายเลยเจ็บนะปรมาไปมาไปแล้วอิ่มตัวมาเนาะเปียวนายนายเนี่ย 20 อิริยาบถไม่เอานะเนาะตูตบิรยาได้เต็มเลยคุยโลยาได้ธรรมสาปิเทมาอายุชินิโพธายีจีได้ดากาโรวะนิวาดะโซเรปุงลันญูได้ตั้วบิรไม่จิเนะเดอเนาะจีเทมาอธิกะธรรมกาโรวะขึ้นญูโพยีจีได้เนาะเอ้อนี่ถ้ามูยาได้ก็ไม่จิเนะแกเอ้อมานะเนี่ยปัดไปบิรเปียวลูกเนี่ยมานะมานะโหตีได้เปียวเลยเนาะเอ้อมานะสระเตยอหัตตมิเตยารินะมัญญะติติมานะ อภิธานนี้เนี่ยวสไนเตอร์ภ่มเลยสิแกดีมาတော့ยีถ่าတာมานะองค์นติแลขณะมานะมานะสะองค์นติแลขณะเนียะได้เนียะได้มาบาเลยท่องลัวจนเตจั่วจนไอ้ตัวโบแลขณะหาบาเลยมานะโลกมางาตาเลยอเมสงสติภิญกุกุโกไอ้ตัวผิดแต่ตัวตัวเดียวมันตะเนี่ยท่องลัวนี่แต่ตัวเดียวมันตะเนี่ยก็มานะโลกว่าได้ไอ้ตัวมานะเนี่ยปัดแต่ไปတော့อาจารย์ภิญอุซันต้องยุอย่างคุยบาเมเนาะ ဒီကလာတဲ့သုံးမျိုးမာနသမန်လို့လည်းနာငေကိုအပိုက်ထောင်းနေပါလေမာအဲ့ဒီမန်ဒီဇာတိမန်ဆိုတဲ့တမျိုးရှိတယ်ဇာတိမန်နော်နောက်တခါဂုဏမန်ဆိုတဲ့တမျိုးရှိတယ်နောက်တခါပုံညမန်ဒီမှာသုံးပါကိုသဘောပေါက်ကိုရေးကြည့်တယ်ဟိုမန်ငါးပါးနဲ့သွားမလုပ်နဲ့နော်အဲ့ဒါဖျားရှင်အောင်းနေမှာမိမိတို့ကတွေ့ရန်သူမှာသုံးဖို့ကိုကြည့်ရမယ်ဘာလဲပရမရှိဥစွာဇာတိမန်ဂုဏမန်ပုံညမန် ဇာတိမှဆိုတာလောကမှာလူတွေကိုလှမ်းပြီးကြည်လိုက်မျိုးရိုးဇာတိကြောင့်မန်တဲ့နေတဲ့ပုံကိုရှိတယ်ကိုကတော့ဘာမှအဆင်တမ်းမရှိဘူးပညာတတ်လားမတတ်ဘူးဘာမှသုံးစားလို့မရစေတာဘူးလေကိုကမြင့်မြန်သောပေါင်းဝင်အမျိုးအထင်မှာဖြစ်လာရသည်အတွက်ကြောင့်အဲ့ဒီအမျိုးကိုအကြောင်းပြုပြီးမှဗာလဲဇာတိမှတက်နေတဲ့ပုံကိုတွေရှိတယ်အဲ့ဒီဇာတိမှခက်ထန်တဲ့ပုံကိုတွေကလည်းပဲပြန်ပြီးတော့ကြည်လိုက်ငါတို့
ဆိုင်မြန်တွေရေရှိုးတဲ့နေရာမှာဇန်နေတဲ့သွားမရှိုးနဲ့အရိုက်ခံရမှာဟုတ်လားဒီကဝေဘာရတောင်တက်တဲ့အခါမှာပိတ်ပြီးခိုင်ကောင်းကိုတွေ့တယ်မှာလားဇန်မြန်နဲ့ဘုရားရှိုးတဲ့အမှန်တရားလားညစ်ပတ်တဲ့ရေကောင်မှာပါတယ်ဇန်နေနေကချိုးရတာနော်အထက်မှာသွားပြီးလုံးလို့မရဘူးအဲ့တော့အဲ့ဒီလိုဇာတိမှာခက်ထန်တဲ့လူတန်းစားမျိုးတွေလေးပဲတရားအားလို့ဘယ်လိုနေနေမှာမရဘူးကြံတဲ့မန်ကိုသာသာဇာတိမ
ပါရိဘုဒ္ဓကပါမျိုးတော့ပုံနာမျိုးပါလာဖြစ်တယ်ရှင်ယာဟုလာသာသနာတိသို့ရောက်လာတဲ့အခါမှာဘုသူနဲ့အတူနေရတော့ရဲ့သူ့ရဲ့ဥပ္ပေစေဆရာကဘုသူတော့ပါရိဘုဒ္ဓရာမြတ်စွာဘုရားရဲ့ပါတော်ဖြစ်တဲ့ယာဟုလာခုနှစ်နဲ့အရွယ်မှာသာသနာတိသို့ရောက်လာတယ်သာသနာတိသို့ရောက်လာတဲ့ယာဟုလာကလေးကိုပါရနာတိရောက်တယ်မြတ်စွာဘုရားရှင်ပြုပေးတာမဟုတ်ဘူးရှင်ပြုပေးတာတရဏဂုံပေးတာကရှင်မောက္
ဒီရှင်ရာဟုလာကလေးကိုအစအစအာရရာကိုလိမ္မာရေးချရှိဖို့ဆိုပြီးတော့အမြင့်တဲ့အတူနေပြီးတော့ဆုံးမသွန်သင်ပြီးတော့နေရတာကဘာတူတော့ရှင်သာရိပုတ္တရာရှင်သာရိပုတ္တရာနဲ့ရာဟုလာကတကြောင်းနေနေရတကြောင်းနေနေတဲ့အခါရာဟုလာကဘယံမျိုးမဲမျိုးကလာတယ်။သာရိပုတ္တရာကပုံနာမျိုးကလာတယ်မြတ်စွာဘုရားကကြည့်လိုက်ငါသားတို့ကမဲမျိုးသာရိပုတ္တရာပုံနာမျိုး အမျိုးသားအပြင်သူတို့ရဲ့ဒေသတွေမှာဇာတိမှာခက်ထန်တဲ့လူဒန်းစားတွေဖြစ်တယ်။ကြားဦးတယ်မှာလားတက်ကြမျိုးတွေဇာတိမှာခက်ထန်လို့တော့တမျိုးလုံးပြုတ်တာလေဝိတ္တိတုပတ်တ်အခမ်းရတာတွေ့တယ်မှာလားလူလူမဆက်ဆံတည်တွဲကြအောင်နော်။
ဒီလာကုန်တမာရီကိုပညာကုန်နေတဲ့ဥစ္စာကုန်နေစသည်ဖြင့်ပို့နေအဲ့ဒီလိုမိမိမှာရှိနေတဲ့ဂုဏ်ကိုအကြောင်းပြုပြီးတော့လူတစ်ဖက်သားပေါ်မှာထင်ကြီးခြင်းကိုကိုကိုပွင့်မြင့်ခြင်းဆိုတဲ့မာမာနာမျိုးကိုဘာလို့ခေါ်လဲကုနာမန်လို့ခေါ်တယ်အဲ့ဒီကုနာမန်ရှိတဲ့ပုဂ္ဂိုလ်ဟာလေနောက်ထပ်အဲ့ဒီလောကရာတရားတွေကိုမရတော့ဘူးသူလည်းပဲဖျားမယ်။
นะตะคูก็ปานมาปุญญะมาปุญญะสรอกบงกันกูขอเดเนาะบงกันจี้มาได้ปกโกดิเนาะบงกันจี้มาได้ปกโกดิมันแต่ยังเลยไอ้บงกันจี้มาได้ปกโกเนาะเราเตียอารุโลไม่อยากอุซันโลลุดอกก็ไม่เปล่าหรอกปานมาแฟก็ไม่เปล่าอ่ะดิบาอตังกะดีที่ก็ปาดิพ่อนี่ดิก็ตรีปิอ่ะเนาะพ่อนี่ก็ตะชั่วพ่อนี่ก็อไตก็เลยไปกุโตกามุกันดิทานะตะบานะกุโตกามุกันปานาดิด้วยจังเนาะ บ่ว่ามาเอ็มดามาปิสงในปกโกดิตุนยาเดก็เปมเปมปามาหลุกกันยุงกันหลุกชะเนียได้มาตูรก็แต่ๆบาๆเนี่ยเว้ยจี้บัวตัวจ้ะได้ตาบาจังอไตก็บงกันปาชิลาโลเออนาสงบาบานะเนี่ยสัสสะพี่รอโกอไตกันจังปิสุปันบัวมาเลยอไตตะทุกูนี่เนี่ยจ้องฉันจี้เทมาจ้องจี้ดิก็เหมี่ยวๆสว่าเนเสียพ่อนี่ก็ไม่ใช่ตั้งชั้นโลโหรอพ่อนี่ไม่ใช่หูเนาะ ไอ้เหล่าเจ้าตะสังวีตะสังตะสังวีตะสังตาธนามาโกปั่นสั่นได้เมียเทมาเจ้าอี้ดิบ่ปอกลาบีสออย่าอาลุงหาดางาบงเวลูกก็ตั่วทาได้ชื่อเนาะปั่นก็บงกันโกดลงหวาเทมตั่วดอกเพเนี่ยอย่าอาลุงหาตะการามะสรานเลยบิอ๋อตาธนาเนี่ยสัสสะพี่โตตะเรงตรงเนไทนัยอ่องสระยวยเช่เป็นดาตาธนาก็ตั่นนี่จ้ะงาตะบ้าเลยสอตะบ้าซะจ้องเวลูกตั่นมาบาล่ะลูกยะถาภูตะจาจังไม่ตั่วขอไม่เหมียวเพเนี่ยอย่าอาลุงหางาบงกันจ้องผิดลายะเด้ลูก กูเท่นจีบีโดฮัลโหลสั่นเย็นนวมบัชปาณีเดจันเนี่ยปริตติฤกอเท่นเตดาก็อกงบาละขอปุญญะมันเตดะปกอะดิปุญญะมันเตดะปกโกเลยเปตะยาจุก็ไม่อยากหูเตไม่อยากยอมพอวินเนี่ยไอ้จังโซ้วี้โดเมียเปลี่ยนโดมูโลชิงไอ้จังมาเปปุญญะเพิ่นไม่ตอดติเพิ่นเนาะแล้วซะเพิ่นสั่นละนี่ก็อะญาจิปาได้ดีเท่มาเนาะเออสุสุบังหาดีมามานะเนี่ยปัดแต่ฤกอจันเพิ่นปุญญะมาบาเตสาดีมาเนี่ยกุณามา ต้องปัญญามาปัญญามาซะบงกันจี้มาได้ปกโกยตันตามาผิดแต่มันแต่เช่นမျိုးโลโคเลยเนาะบงกันจี้มาได้ปกโกนี่แกไอ้มามานะมันตะเนี่ยดิปามามะกาวนะไอ้ดิบวชตันตรามามามานะเนี่ยเตยตัวได้ปกโกมานะท้อมมวยอเปดุกฤตโตจောက်เลยไอ้มามานะอสวยชื่อได้ปกโกเปลี่ยนไปอเปดุกฤตล้วนเหมียวล่ะลูกบวชก็เปลี่ยนยောက်ล่ะเลยเว้ยเมี้ยๆได้อยู่มาไม่ผิดดอกกูไปยောက်ป่ะเนาะยกမျိုးยกได้มาผิดป่ะเนาะมามานะจุ ทูลุยเว้ยမျိုးနေရုပ်တက်စွာမနွာမကျုတ်မာနာအိုအမျိုးရုပ်တက်စွာเนาะဖယားရှင်ကဘာတုတ်တန်ဟောတော့အဲ့ဒါနဲ့ပတ်သက်ပြီးတော့သူဘာတုတ်တန်တုတ်တန်သွားအောင်မလားပြီးမှာမဟုတ်တော့ဦးဇနာတို့တုတ်တန်တွေကပြောပြီးပြီတန်တော်ကိုရောင်းတွေကဘာတုတ်တန်မာနာနဲ့ပတ်သက်ပြီးတော့ဆွေးတောက်အရှင်ပြဟောပါစေတရားတော်ဟောတော့မယ်တိတ်နေပတ်သက်ပြီးဟောပါစေတပွေးဟောမယ်အကုန်လုံးစေတသိန်း 50 ဘာသာလဲထဲကနည်းနည်းတော့ပြောလဲရအောင်မယ်အတန်းတန်တဲ့ဒါမှကျမ်းပါဘို့ဒီမှာမှာကတော့အရေးကြီးတယ်နော်ပေါ်လာလဲထဲကသူ့ပါဆိုတဲ့တရားတရားကနေပြီးတော့နော်တော်တရားပုံနဲ့ရတာသူ့ပါကသူ့ရဲ့တသနိကပေးတာပညာရှင်အတွေ့အကိုပညာရှင်ဘယ်တဲ့ပညာနဲ့ပတ်သက်ပြီးတော့တစ်ဖက်ကန်ခတ်တတ်တယ်ဘာတခုလို့ခေါ်တာကိုဝေဒပါတူအဲ့ဒီဝေဒပါတူဖြစ်တယ်ပုဂ္ဂိုလ်တွေကဘယ်တဲ့နည်းနဲ့တွဲဆ
ลูกเนี่ยเจ็ดเลยตะชู่ก็เอ็มตะเก้ก็ปัญญาได้ลูกด้านซะได้ป้าวันเจมาลาพี่တော့บวบปริตันเนี่ยเนี่ยตะชู่ตาปกติก็ได้ตองซาเนี่ยได้ปกติตุบาราซาမျိုးတို့ရဲ့ป้าวันเจมาลาพี่တော့ดุพี่ได้ปกติရှိတယ်ဟာအကေရွတ်တာနေဖန်ဆင်းရှင်ကမျိုးဖန်ဆင်းပေးပြန်နေတဏ္ဍာနေဖန်ဆင်းပေးစားမှာအခုတော့စားစင်ရတော့စင်နေစင်ရမရှိဘူးခြေနှောင်မရှိခေါင်းမရှိဘူးနဲ့အဲ့နေရာတဲ့ဖန်ဆင်းကုန်းနေမှာလမ်း
ตะบันนาปิโดเนียละอองเอจุปิสงเดอะแท้ตวนละติชิเดบาเปลอดิปกโกดะอะเมียวเดยุบเนียละดาวจองปาจองยุวะดาเลซะพะยาชินก็เปลี่ยนฮ้อเดคามาปาฮ้อดิมามานะก็คันดาฮ้อเดพะยาชินฮ้อดาปาลีตะใบเดบาอีดามานวะเอเกสะเอติวาปุริตะวะเสมละตะใบลอดิยุบไปไลเดบะเนาะพ่อยีเดลอตริธามิยองละบาเนาะอีดามานวะเอเกสะเอติวาปุริตะวะ อภิวาเรตัปปันนาภิวาเรติปิสุทธาตัปปันนาภิสุทธิติอาตนารัตนะอาตนันเตติเมกันรัตนะเมกันเตติกรุกานะปันนะกรุงกรติมาเนตัปปันนะมาเนติปุเสตัปปันนะปุเสติตอตินะคัมมิระเอวัตมะเตนะเอวัตมะรินีนะกายันตะปิระปรามรณะปายันตุกุเรวินิปาทานิเรยอุปเปสติพะยาชินโหราดาอิมานะเนปัตตะปิโดเนาะปะทุกะเมธาละ Tuba tu lenga mede, shen biya, tebe lo mesima de ta yu shalom bido,
เล่นน่ะเจอได้อาคารมาอเกยด้วยตะโมจิมาแล้วสตาญาณมาเบ็ดตนโถทาวระพะยะตะเป็นพันธ์เส้นเย็นเลยเว้ยตรัสวะฤตะดั้นนี่เว้ยพันธ์เส้นเนี่ยอะคูก็တော့ตะเป็ดช่องตัวတော့เนียเซียพันธ์เซียไม่ရှိတဲ့ลั้นเว้ยมาโมยวาเลยโคลงเซียไม่ရှိเนปูเย็นเลยโคลงเซียไม่ရှိหรอกปุฏฐานะสันตั้งชินวามาเนียยะยะได้ลุดั้นซะได้มิเขนดิวันจาได้มาปริตานะนี่ลายะได้กะเลดิเลยปลุกยะได้พะยะตะชอบปกปู่นี่จะอ้าซะเลยผู้ผู้เซียมโนเนียเซียเลย
ဒီလူသားစားတွေအဲ့ဒီလူသားစားတွေမိခင်ဝန်ကြတယ်မှာပရိသန်တွေနေလာရတဲ့ပုံကိုယ်တွေလည်းတပည့်တော်အများကြီးတွေ့ရပါတယ်ဗျာ။ဘာဖြစ်လို့ဒီလိုနှမျိုးနှစ်ပါးကွဲပြားနေရတာလဲ။ဘာကြောင့်ဒီပုံကိုယ်တွေဟာမပြည့်စုံတဲ့လူသားစားတွေရဲ့မိခင်ဝန်ကြတယ်မှာပရိသန်တွေနေရတာလဲ။အဲ့ဒါနဲ့ပတ်သက်ပြီးဘုရားရှင်ကပြန်ပြေးတယ်။မာနဝသူပ္ပကိုယ်တွေအလုပ်လိုက်ဣဒ္ဓမင်းတော်ငါတို့ ဒီလကောင်ပရိသဝါရောက်ကြသည်လကောင်ထိုင်တော်ခေတံဒီဖြစ်ရွာမိမိကိုယ်ကိုတန်ကြီးမှုဆိုတဲ့မာမာနတခွေးသားနဲ့အပိဝါရေတမမိမိကရှိကိုယ်တဲ့ရှိကိုထိုက်တဲ့မိဘဆရာသမားအစရှိတဲ့ကုနာဝတီဝရဝတီအဖြစ်ကြီးမြတ်တဲ့ပုဂ္ဂိုလ်ကိုလည်းပဲနအပိဝါရေတီရှိကိုလည်းမရှိပြစ်စုတာတတ်မခရီးကိုကြိုးစိုးတဲ့ကုနာဝတီဝရဝတီအဖြစ်ကြီးမြတ်တဲ့ပုဂ္ဂိုလ်ကိုလည်းပဲနပြစ်စုတဲ့
ဒီလိုမျိုးပဲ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 ဒီလိုမျိုးပ
ဒီလိုမျိုးတွေအလေးမြတ်အတုနဲ့မရှိဝန်နေတတ်မှရှိကိုယ်တိုင်ရှိကိုယ်တိုင်တဲ့ပုဂ္ဂိုလ်နဲ့နဝန်နေတဲ့ရှိကိုယ်လည်းမရှိမာနဝသူ့ဘာကိုယ်နဲ့အလုပ်နဲ့တော့တော့ပုဂ္ဂိုလ်ဒီတေနာသမိုင်းတေနာဧဝံသမိုင်းတေနာဤသို့ကုန်လုံးပြည့်စုံစေအပ်သောဤသို့ကျင့်ထွေကောင်းစွာယူအပ်သောတေနာကံမေနာအဲ့ဒီလိုမိမိကိုယ်အထင်ကြီးမှုဆိုတဲ့မာမနာတစ်ခွေသားနဲ့နေရှင်ဆိုတဲ့အကုသို့
ဒီလိုတော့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 ဒီလိုတော
mana. Tase merutada agai sedih ya dan ya dan pesa saya di nisa kulino hodi. Edi pokoma di bawa ma tulung hari mana aku tu kam hobi ne. Tapi bawa tantra ka bawa bawa tantra sesama. Tulung itu penyaji tulung kong dona ponten missionnya kudo kamu kan tulung hari siapa dia de. Edi apa pria kudo kanga. Lezo ngasih ne cendera tadi dia cendera de no. Tazore bare matanya dulu. Pada mazoga di bawa ma cobi de. Tadi mazoga dunia bawa ma cobi de. Lezo ngasih tadi awa sabido naib ame ya mission. Edi mago mama nak kanda si de pokok dia ma de. Edi wama mama nak cige bebe, edi mama nak cive ne pinya si turu gong ne pontan biru kokoko karwa ni wada mengelane pieson ni kede pawari cige bade de. Edi apara pria lezo ngache ne cendo kudo kangata wanya biru a cope kwen ya yero edi bogo pia biru ludo kila ne ngida si tire. Lupia bebe yada yada pesa sayedi nisa kuli no hodi. Atek kanga pampo biru lubuwa peto lebe eri pogo di mamana kanda shide agugo kanja nisa kulino tuba raza miuro dua sande miuro malabiro padi nane ne yada bade erari alunga puna sanyeno mamana ne sanye dari alungo manua manjo mana o miu yuta swa mamana jwe toduwe miu ne yuta swa payashanga peto dama horo tuba to dama hore. Senarai talang ziba elu baru saya kena horror ma pido hute share. Si nenek saya tua me, na? Kena tu hute tua me mana pido pay tua mana? Oh iso ke pido? Iso ke pido? Doa hiji mana sesele doa di doa usule pame doja lori sesele ibu doa koja. Di lokasi mana tuh mari, tanah baru ku tanya naik jangan sih tak cewek dan toh dia suka
sa na pa pen sa edi loba deji mana edi te sha tau dan ne ja ma ta na mana deji adu du we na loba ne ta na ga adu du we loba deji mana lo we pyo pyo ta na mana deji lo we pyo pyo aku aku do se ta dai se le ma thin ma number 5 ga ba le loba 6 ga deji 7 ga mana te ya ben ba 3 ba edi loba ye deji ye mana ye Loba sore tena deji sore ayuma mana sore tauna deja mu di teya pengba shini e pukku mana nyadi pandra tega mutwa nyau na yu te papen sasta pandra shizi tato teya lo kure pandra papen sasne pata biro debi shiha wala padana pandare papen sindi sira yang didi papen sa di lo puane no tara padana kawalo ga yite ma yau shila to tara waru go pandare hori pandra jite na Pabeng seng di sira yin di pero ma mutwa miyao a jaji sweta dari kongi idi toja pabeng sa mi betu dure seng tatna mana deji loba deji mana edi loba sore lojemu deji sore amiye ma iyu ma shihu mana sore tanglo toja mu di teya tungba shida puguria pandraga pelo nile ma mulo yonai bude edi teya tungba hale kojo yang tula mesela ကိုပါမြို့ရုပ်ကြီးလေဟောတာဒီအဲဒါကအာဂါဒကတော့မြန်မာစကားလုံးမှာတည့်ရည်ယူထားတာပါဠိတွေကမြန်အာဂါဒမထားကြပါနဲ့ဝါမဲဘုမလည်းငါအာဂါဒမထားပါဘူးဆိုတာအကုန်လုံးပါလေဒေါသလို့ပြောတာဒါညာဒေါသလို့ပဲသုံးအာဂါဒလို့ပဲသုံးတော့ပရိဂါလို့ပဲတော့ကြားပါရလို့ပဲသုံးတော့ကောပါလို့တော့နောက်ကုဒ္ဒါဆိုတာတော့ရှိသေးတယ်ဒီတိမှာစသည်ညသုံးထားတာနော်အဲ့တော့အထက်ကလောဘနဲ့ပတ်သက်ပြီးတော့ဝါဟာရအမိအမျိ
ပြောမှာရမယ်စနော်ဒီကဘုရားရှင်ကအာဂါဒဝိညာဉ်တုတ်တန်ဆိုပြီးတော့ဟိုမှာတုတ်တန်ခေါ်တယ်ဥစ္စာပါဠိမှာပြောတော့ပါဘူးဒီတိုင်းမပြောတော့ပါနဲ့နောက်တခါပဋိကနော်ပတ္တိဗီတော့အနုတ္တယခန္ဓာတွေမှာအနုတ္တယရမိတ်တွေမှာအခြေခေါ်တယ်နောက်တခါပြာပါဒကောပါဒါလည်းပဲအခြေခေါ်တာလေအဲ့ဒီတွေကလိုရင်းလောက်ကိုပဲဥစ္စာဒီကတုတ်တန်တွေတွေ့ပြီးပြောပါမယ် ဒီဒေါသဆိုတဲ့ကျန်တဲ့လက္ခဏာရှိတဲ့ပုဂ္ဂိုလ်ဟာဖယားရှင်ကဘလောက်ထိကြောက်စရာကောင်းတဲ့ဒေါသမျိုးလဲဆိုလို့ရှိရင်ဒေါသအခန်းနဲ့ရှိတဲ့ပုဂ္ဂိုလ်ဟာမိမ့်ဖဆရာသမားတွေကကိုယ့်အကျိုးလိုလို့ပြောဆိုဆုံးမတဲ့နေရာမှာတောင်မှမကျေနပ်တော့အသွင်ဖြင့်တုံ့ပြန်နိုင်ကြပါတယ်တဲ့နော်အဲ့ဒီဒေါသဘလောက်ထိကြောက်စရာကောင်းတယ်ဆိုလို့ရှိရင်မြတ်ဗုဒ္ဓက ဒုပ္ပန္နပံဝတ္တဏိကဧတ္တမာနဝပရိပရာဧတ္တဧတိကျန်တဲ့သောလက္ခဏာအယုတ်သွင်ဖြင့်ကျေစုကြည်မှမိဖဆရာသမားညီကိုမောင်နှမကလျာဏမိတ်ကောင်းဆွေကောင်းတို့အပေါ်မှာနှုတ်ဖြင့်ဘာမှပြန်မပြောဘူးမကျေနပ်တော့ယောက်အသွင်ဖြင့်သာလျှင်ပြုတ်မိဆိုမိတဲ့ဒေါသလက္ခဏာသည်ဒုပ္ပန္နပံဝတ္တဏိကဘဝသန္တရာအဆက်ဆက်မှာဒုပ္ပန္နစတာပါပြောတာတော့အမနာအယုတ်ဆိုးပါတယ်တဲ့အယုတ်ဆိုးအကြည့်တန်တတ
Edi dona lekna ne te noa bies edi be bau kuya be yang maro ngaye do yang edi ngaye do yang lo ngaye te tan kunsong on ne bi de kama tu ma ho apra pria bawa bawa tan ra se se ga tu lo ke do kudo ma kudo se di ale zo ngaa shen na shen do pa di so ni ne jian te bi he so yin edi e pe do gri ga lo yin tu ga ro be po lai ma lu bi go ro po on ma be lu bi po yin le be edi do ta lekna chan dan de a po ma pyaung te de mya kala pat lo tu di ເດົາວ່ານາພະວະດນີກາເອມະດາຍົກສໍວ່າແດ່ເດເນາະດອດ
diwat nabi patan dana ada di kerana doh ala diwat nabi patan dana tene palung tembi jene yara doh ma ada di kerana doh yang ye tende mu mesi laongo emma dama shumo labare staga doa ta ane metaga shumo rare pukuri ye kudo kanjia doa ta lekana angu ye ta pare pukuri pe ye ngaye do chame ngaye ga ta na pian loa yen lebe Belau we shanda shanda belau we anaya tu pawa temi ma tamara we pipi bocha muji we pipi yau garo ba pima tauba na ada tauba na sura emna yau so chita ne ho no ero dota ne pate video lebe emna ma chau siya kau ne teno lebe ngaye go pisha me ngaye ga lo la do le tu ja yau le kana di bale a yau so oma be de no era re ho di dota ma uzeng abi ma tete be te yama poko dora go ma temi ma pio usen tobo ma pa ma solo ta jau โดดาไม่ถั่วมีจาบาเดอะทุอาภิญปามาอัญเชิญโดดาถั่วตะอะถาโกบ่มาเจซุจีมาละบาเดสะมิบะโพวะเสียตะมากะละยานะไม่ก้องสุยก้องโกอโพมาอโจโลละโลควันเตซ้องมาละเดคะมาเจนะตะอตวนเพเปรอมามะตุ่ปเปลี่ยนมีบาซินเนตุ่ปเปลี่ยนเยอะดิอะกุโตงิกะเปดุกะดิโตซวยชาไดเดเปลี่ยนถั่วละโลเลยบาเดโพวะตันตะมาอะยุซโคเดดาเรโกอะเมโดดาจองจองดามะละยุเซนวาดิโลตงเน แกนดีแล้วสิโดตาปี้บาพี่เนาะหน้าตะไอ้ตากระตั้วมั้ยแกอ่าเจ้าเสียกองนี่หาได้เจ็บไปแล้วเนี่ยยันดูได้เจ็บเว้ยแกผัดสันมาไอ้ตาเมตตาบารมีโกเรสิเสยชันตาโกยูสุสร้างยามชีอนาโลจินตะบอบีตะบีไม่สริยามาเสร็จพาเลยป่ะเมตตาบารมีเสยโกเรชันตาโกโหโหจินตะบอ ตระหารุนี่มะเสสสันสิโลจินะโยจินะบอเอตานะเมสริยะโกตะโจบกโกริจาโดดิอภิธรรมมะเล่ละยังกวยกวยเปียวๆไม่ติดทันวะนะอภิธรรมตะโบเตียนะควยชะมาติเมนะคุลุงก็ไม่ก้าวอู้ไอ้ตาโซราปรปันปัตติอุตุยนะเลขนะปรปันปัตติสุตุวะเสสสิเมสริยะสตาก็อัตตปันปัตตินิกุณะเลขนะมีมีเสสสิเนี่ยปัตตะวิธิผิดแต่ตะโบไอ้ตาก็ตุรวะเสสสิเนี่ยปัตตะวิธิผิดแต่ตะโบตุรวะเสสสิเนี่ยผิดแต่ละ ไอ้ตาปรปันปัตติอุตุนะเลขนะตูตะบ้าโรปันสั่นทาตากงเต็งสอเรเนี่ยมาสีบอชันตาจีบอนี่แหละปกโกดิองค์สารณะตูบอนี่แหละยาตุธานันตะปันสั่นทาเดปัญญากงอาภิเนี่ยเอมตะมะเมียนเนี่ยอัพเพกะเนบี้โดลูดันซาอะตวะอะทีดิเมียนมานี่แหละปกโกดิโกเมียนไล่แต่อะชิงคากาละมาวันญะวุโซเดมูรีดามะบวานะญาชีเด ဘုရားဘာသာတို့ရဲ့သဘောတရားအရဆိုလို့ရှိရင်အလူကြီးအတိုင်းကြီးပေးနေတာကြည့်ပြီးတော့ဝမ်းမြောက်လို့မသာဓုမဖြစ်နိုင်ဘဲနဲ့အလိုလည်းရပါတယ်စိတ်ချင်မဖြစ်နေတာလေနော်အဲ့ဒီပုံစံမျိုးတွေကအိတ်တာတွေနဲ့ပတ်သက်ပြီးတော့ဖြစ်တတ်တာမိမိပုဂ္ဂိုလ်တရားရဲ့ပန်းတာမှာသူတစ်ပါးကောင်းစားတာကိုကြည့်ပြီးတော့ကောင်းစားတဲ့စက္ကလုံဆိုအကုန်ပါသွားပြီနော်သူတစ်ပါးပြည့်စုံတာကြွားတာချမ်းသာတာသူတစ
Eri kong de alugu lok ni de pokku de chi pwa ni de pokku de chi bi do wan mya wo so de mudita ma pwa nai ye pa wen na de aida wen na de aida wen na de mudita phyin ye phyin ma phyin ba de aida phyin de aida phyin ye phyin ma phyin mudita phyin de tu do no ko san yan ba aida ne mudita ga ba de san yan ba tu do ba kaung sa da chi bi do pa du anumodana ma kho nai bu wan mya wan da ma phyin nai bu so de pokku ye tan dan ba aida so de ba de ညူစုချင်းဆိုတဲ့အတိုင်းမြန်မာမှာညူစုတယ်လို့ဒီကတုံးတာပေါ့အဲ့ဒီအိပ်ပါဖြစ်တတ်ပါတယ်တဲ့အဲ့ဒီအိပ်သာဆိုတဲ့သဘောတရားဟာလေတေတဲ့အရှင်ကာလမှာအပေတော်ဒီဆိုရှာတတ်ပါတယ်အပေကလွတ်မြောက်လာရန်တော့လည်းပဲအိပ်သာဆိုတဲ့ပုဂ္ဂိုလ်ကတကောင်ကျွတ်ဘဝကိုပို့တတ်ပါတယ်တဲ့နော်အိပ်သာနဲ့ပတ်သက်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့လည်းပဲဘုရားရှင်ထံမှာအမေဖြစ်လောက်ထားတာ
ကိုမှာကုညီစောင့်ချောင်းမဲ့ပုဂ္ဂိုလ်တွေအခက်အခဲကြုံတဲ့ဝင်ဝင်ပန်းဖို့ကုညီစောင့်ချောင်းမဲ့ပုဂ္ဂိုလ်တွေရှိသလိုတရှိပုဂ္ဂိုလ်တွေကြားတယ်ကုညီစောင့်ချောင်းမဲ့ပုဂ္ဂိုလ်မရှိဘူးနေမကောင်းတိုင်မကောင်းဖြစ်လို့မှဗာလဲရင်းနေတစ်ခွက်လာပြီးတော့ကုညီမဲ့ပုဂ္ဂိုလ်မရှိဘူးနဲ့ဆန်းဆန်းရဲတကောင်ကျွတ်ဘဝမှာဖြစ်လာရတာလေဘာကြောင့်တကောင်ကျွတ်ဘဝမှာဖြစ
ကွေးချပေးလိုက်တာပါအိမ်သားနဲ့မူတီတာကကွေးချပေးလိုက်တာပါနော်သူတို့ဘာကောင်းစားတာကိုကြည့်ပြီးတော့
ဝမ်းညာဝမ်းသာဖြစ်တတ်တဲ့ပုဂ္ဂိုလ်တယောက်ဒီဘေဘဝရောက်ရအချမ်းရများတယ်ကုညီဆောင်ဆောင်တဲ့ပုဂ္ဂိုလ်တွေများပါတယ်တခုတည်းသူတို့ကကောင်းစားတာကြည့်ပြီးတော့မနာတော့ညူဆူရှင်းဆိုတဲ့အဲ့ဒါဆုံးမထားတဲ့ပုဂ္ဂိုလ်တယောက်ဒီအဲ့ဒီအဲ့ဒါပြထားတာအကုသို့ကံနဲ့များပေသွားရင်အပေတော့ကြည့်ရောက်မှာပြန်ထွက်လာကြတော့လေအဲ့ဒါဆုံးမထားတဲ့အကုသို့ကံကြောင့်အတိတ်ဘဝတန်ត្រာကပ
pokok tautia ma koko ma kunyi sanchamu mishi bena nambe ma be niyare no takong jabuane niyare ha be agudoka no aita ne shendo agudoka da saigo chile be da gadi agudoka nidwe no pero aita le pokamu na daka mesriya mesriya sa aita pampati niguna lekna mesriya oga pwena ga ma ida esriya anye ban hotu Masyamiwa hotu di wadawa mesriya ya pwena Ida esriya loga ma akonsu anowe ya mandamiyadi Masyamiwa ngadwa tani hotu pipasi Anye la ngamadwa chanda pegurura ma hotu pedo akama ma pipasi na iti gitu wadam pipo la da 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 bodi adi mesriya mesriya ni Daya ma ida esriya anye la hotu wadawa hotu di mesriya Ya malu biole de yari no dame muyen changa la raba togo tuwe kokono ba no Loga yi de ma akau ya mandamia amu mandamia di ngadu be shibasi tumia dom shibasi ne uma manle do sore ma manle do manle da yai ba ma sei ra me sha de shou pungi ga oma mei kong le da ho nga be pao ba si chane pungi ma pao ba si ne ela ba lo bo me sori ya be da mi yo bo na ko pan sai na le pi si ousa de go le be ko twa ma tong me prai da do ma tong me ne atta mana atta de di luang ke da pogo ye pan da ma bu a ni ya yu no me sori ya ga ni ya yu ba de mei mi pan sai tha da pi si ousa go Amiya ne masai san zai lo jen so de to ho dia prahi da lengan de kuma ba de kuma pa wen jen da na lengan de mi ba de kuma ma lo pe nan jen so de to ho dia ha ba tu ye tat di de no si amesriya ye tat di be da nya mesriya so de pokku de ye le ne da na le ha ma di u mesriya pokku ye de lai lo be ko phe be kout tan da na le ga phyan tan mesriya le ga mau tha de di ha ye ja di lo upama ne de ga ba di de no emana sai ma za siya khaw ne Edi mesriya promo de pokku di ga mesriya hese khani ya de pokku di ga le edi agudo kan ne te ro yin tu be ya ma ape dogri to be ya me de ape ga lwat la jan do le edi mesriya promo de pokku ha bwa de khu ma ko pan san na de jisya ko be thong me tu ba twa ma thong mu so ga tu ma dana gu so ba twa la ma ba bu ma pa di twa cha atai bwa tantra ga apra priya kamu kudo kan thu a le so nga shin ne shin ma kudo kan ga lu bwa to pyan mi lo po lai lo lu phet pyan yin le be a ri pogo di sin ye ba de de no mesriya phlom mo de pogo di dana go ma lou nai ke ku dana ku do ma pa di twa mesriya phlom mo khan ya di twa cha bwa bwa ga mesriya phlom mo la de pogo ha di bwa ma le be di taya pat di ne lu phet la de pogo ha shain mi lo ji a tai ga mesriya kin lo dana ku do pa la de pogo ne mesriya phlom mo la do pogo ro si wa au lu ji taya ga le be di pa san ta thing ne yan bi lo si bwa lo di mesriya thama ga le ta thing ne lo Tayawa ta nai doma ta tei shi pito mi, mei so riya doma a ta tei halo yin le bale, ma ji bwa nai bu sai yin le ba da ba jau nai so yin, ba wa bwa ta ndra ga, ko doya ta pi ya me, tu miya doma pi pa zi nai so de, mei so riya ta jau, da, ko da ye tei halo ya no, di lau sin e ta nai mei so riya, di lau pi doa pi, a ma mei so riya mi o sa mi miyo shi do, ma mi o e ra le pa sa ma, a wa ta mei so riya. ဒီမစရိယာရေဖုန်းကြီးတွေအတွက်မြန်သိသဟောထားလားမသိဘူးတဲ့။တခါရတွေ့ကြည့်တော်တော်များဖုန်းကြီးတွေဖြစ်တဲ့မှာဖြစ်များတယ်လို့တကယ်လား။ဟမ်ဒီကတဲ့နာပြေတာမြန်မာပြည်ဖုန်းကြီးတွေကြားလို့ကြိတ်မှာမဟုတ်ဘူး။မတတ်နိုင်လို့ပြောရမှာပဲ။နော်။အဲ့တော့ပြောရမယ်ပြောရမယ်။အာဝါသဆိုတာနော်။ကြောင်းဟောတယ်အင်္ဂလိပ်ဟောတယ်နေရာကိုလည်းဟောတယ်။ဥစ္စံတော့မှာအာဝါသဆိုတဲ့ပုံနဲ့ပတ်သက်ပြီးတော့
thong la
โอ้อภิธรรมเนี่ยมาจ่าได้อาวาทบวนาเวทมานิเกรณานิเวทนากรังไกนสาวตระวตระเนสาปริตยออกันตาลาขยาวาทอธิยังกุฏิวตัตตยาภิอะลงเสกคนกุฏองชื่อเนี่ยอาวาทโหเรเปอุเซนมาจ่าได้ภิธรรมอธิได้อลุจยาได้เนาะตะจาติยาสรากตะคุมาไม่จัวบ่บ่ตะเต็งจุลาวาหะดิเนาะดิโลจยาได้เดรปาริสามิเนี่ยมาเนี่ยอาวาทโหเรวาหะสะกะนุเมลบาได้อะเสกคนบ่บาบาติตันบิโดตันญูอานุยาได้เนาะเอลุลุถาได้ติร อาวาทဆိုတဲ့စကားလုံးเนี่ยဝိဟာရဆိုတဲ့စကားလုံးတူတူပဲကေဟာဆိုတာလည်းဒါပဲကရဆိုတာလည်းဒါပဲအတူတူပဲဒီမှာကတော့မေစရိယကိုခေါ်တဲ့အခါမှာဘုရားရှင်ကပါတယ်ဝိဟာရမေစရိယလို့မသုံးဘူးねဘာနဲ့သုံးတော့အာဝါဒမေစရိယအတူတူပဲခွင်းကြီးနေရဲ့ကြောင်းဖြစ်သွားတယ်လူနေရဲ့အင်းဖြစ်သွားတယ်ဆိုတော့ဒီကမှာမေစရိယနဲ့ပတ်သက်ပြီးအာဝါဒမေစရိယသာသနာနဲ့ဆက်ဆက်ပြီးတော့ဒါလည်းတက္ကရာမတွေကတန
ตุ้นตันเลยเด้อตุ้นตันเลยเด้อสมมาเรดิเจ้าท่านพ่อยีก็อารมณ์อตั้งตาทุกนี้เนี่ยอีเจ้าก็สีมันขั้นกวยปั่นกวนชื่อเด้อเอ้อได้อังหาดูลายเนี่ยเว้ยตุ๊กอันเนี่ยตุ๊กตาสีมันขั้นกวยปั่นกวนชื่อเด้อเอ้อนี่มันเมสริยาสุดะตบเดียวตุ๊กปั่นสัญญาตุ๊กเจ้าท่านพ่อยีหรอล่ะตุ๊กสีมันเป็นกวนชื่อเด้อเนี่ยฐานะกูยังหาดูดาบานอกท่านยောက်ลาบีเฮ้สุดโลชื่อเด้อดียังหาดูว่างาเด้อปัญญาเล่ตัวเด้อหรอล่ะอาจารย์
ပြီးတော့ကြောင်းနဲ့ပတ်သက်ပြီးတော့ကိုယ်စီလာမှာတိုက်ကြောက်တယ်ဟောတာမေစရိယာလေးနော်အဲ့ဒီမေစရိယာမျိုးဝန်တုံမျိုးဘာလို့ခေါ်တော့အာဝါဒမေစရိယာအာဝါဒမေစရိယာတို့ဘောင်ကုလမေစရိယာလေးအတူတူပါပဲကိုယ်ကိုစွန်နေကကြောင်းစီပြည့်စီလေးပါဖြင့်သူတန်းနေကြတဲ့တရားဓမ္မတွေဟုတ်လားတခြားဘုန်းကြီးတွေကတော့ပြီးလှူဒါန်းနေနေရာမှာဝန်ညောင်းဝန်တာမဖြစ်ပြင်းနဲ့ဟုတ်လားအဲ့ဒီမှာစိတ်ထ
ตาบอดีอ่ะญาติบุตรดาก็ยังเป็นไงสิทธิ์นั้นลงอ่ะเอ็มดามาผู้สัญญาเนี่ยตาบลาเนี่ยปัดเต็มอยู่จีนอยู่ในตะการะมาสเตอร์ตาบลาอัตเป็ดปริยาปริบาลงอ่ะสิทธิ์มันโกสุรดาชิมยอมเนราเว้ยโหลเปปกโกเว้ยหลูๆเนาะโกก็ตูรุลงมาไม่ลงได้ตูรุเนี่ยงาปูพี่โตตาบลาอัตเป็ดอลุลงเลยสรุปสิดีตะการะมาดิก็ตูรุแทปูพี่โตชิมยอมมาโกงาก็ตูรุแทปูลงได้เลยโกเนี่ยลงงานไปโตเนี่ยโหสรุปปงซาမျိုးโกတော့ไม่สนใจเว้ยเน
ပြီးတော့ဟောတော့ပုံစံမျိုးနဲ့အဲ့ဒီလိုနော်တရားဓမ္မတွေနဲ့ပတ်သက်ပြီးတော့ဝန်တော်တတ်တာဒီကိုယ်နဲ့ပတ်သက်တဲ့တရားရင်းတွေဆိုပြီးတော့ဒီလိုဝန်တော်တတ်တာဒီအားလုံးကပါလဲကုလမေစရိယာအဲ့ဒီကုလမေစရိယာနဲ့တည်တဲ့ဘုန်းကြီးတွေပဲရောက်မှာအပေသွားမှာပဲပြန်လာတော့လည်းပဲကျောင်းမရှိကံမရှိတခေါင်ကျွမ်းလမ်းပဲရောက်တော့မှာပညာတတ်ရှင်တတ်မယ်ဟုတ်လားဒါပေမဲ့ကျောင်းကနေပတ်သက်ရင်
ဒီနေ့ကျွန်တော်တို့ကဘာလို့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 ဒီနေ့ကျွန်
ตะเตนลงสวดตะนามมาซาเกฮาบูเนาะนาวซงสรุมดูเลโกรซาบัวอะเรามาดีเนตัวโปขันเปี่ยวตัวเดเช่นตาริโพธะตะไบนะไกมิจุยอะเดบัวเดดาบาเปียเนาะเอริอาวาทะเมสียปุลาเมสริยาเดเจ้าเสียมะกาวุล่ะกาวเดดาจังโกมาเนียทานะอาวาทะชีเยตันเนตันเนตะโลโกสีโกตะเกเอลุลุเดญาติงาริยอลาลุชีเยโกมากุโตอยู่เลยปอรองกุโตยาเดเอริโลมาบอเวเน ကျောင်းနေပတ်သက်ပြီးတော့လေမစ္စရိယဖြစ်နေမယ်ကိုတက္ကရာမတင်နေပတ်သက်ပြီးတော့လေကိုကိုပဲလူပြမယ်တန်ရမယ်သွားမယ်လာမယ်တခြားနေရာသွားတာလာတာမကြိုက်ဘူးဆိုတဲ့အဲ့ဒီအာဝါဒမစ္စရိယကုလားမစ္စရိယတွေကဘုသူရဲ့ခိုင်းနေတော့လောတကတေတာခိုင်းနေဖြစ်သွားပြီဟောကတော့ဖယားမာဒရာမာနော်ဟောကပုဂ္ဂိုလ်တကယ်ကျင့်တာလောတကတေတာကနောက်ဆုံးဘာဖြစ်သွားနော်ယဟန္တာဖြစ်သွားတာပဲယဟန္တာဖြစ်တည်တန်အောင်ဆ
Eri lo be poin di ka tobo bozi ya kong tolo. Ko neng ngan male be ko bo ka sura shi ti de. Hola. Jang peya ka ndi ne pate bi lo le. Eri hari ya. Ma biyo ro ba bu di lo so turo sa ngan di aba bi. No. Na ra lava me sura ya. Bi sura lava ne pate bi lo. Ta le di ba le. Ko ne pate bi lo. Lu tan lo ya ra de la lava di lo. A miya tenga. Miya wo ya ma ito. Vale. Ta wan le. Ko be tong su me.
ဆိုတော့ပုံစံမျိုးတွေနဲ့လာပါမစ္စရိယဖြစ်နေတာရှင်လူတွေမှာလည်းချို့တူပဲကိုရှာဖွေစုဆောင်ရရှိထားတဲ့ပစ္စည်းဥစ္စာကိုကိုပဲသုံးမယ်။အောင်ငါမအမေရရှိနေပါလား။အဖေရရှိနေပါလား။ဒါနဲ့ပတ်သက်ပြီးတော့ငါမာတာပြီးတူဥပဒါနာမင်္ဂလာကိုမရရအောင်ယူသွားမယ်ဆိုတော့ပုံစံမျိုးနဲ့အဲ့လိုမကျင့်သုံးဘူးဆိုရင်ဘာဖြစ်သွားမှာလဲ။လာပါမစ္စရိယဖြစ်နေတယ်မကောင်းဘူး။နော်မစ္စရိယမှန်သမျှတစ
ကျန်တဲ့အပြင်ကသင်္ဃာတွေကြားတဲ့အခါမှာပညာသင်ဖို့မပေးတာတွေဒါလည်းဓမ္မမစရိယတမျိုးတွေမှာပါတယ်ဦးဇင်းကအမှန်ကတော့နင့်ကြတဲ့လူမျိုးဆိုရင်နင့်ကြတော့ဒေသဆိုရင်နင့်ကြတော့ကိန်းကနာဆိုရင်ဒါတွေကမထားသင့်ဘူးဘယ်လိုပုံကိုပဲဖြစ်ဖြစ်ဥပမာဆိုရပါလူမျိုးနဲ့ရခိုင်ဘုံကြီးထူထောင်တာတဲ့ကျောင်းနဲ့ဆိုရင်ရခိုင်စာသင်တဲ့ဝရှိရမကျန်တဲ့စာသင်တဲ့လက်မခံဘူးဆိုဒါမ
ตัวบาปตัวอาลองอติอลิงเนี่ยญาญญาฤตัวบาปตันตระนี่ไปมาล้วนญาโพด้วยปาตนาอสงมาจีเผ่นไว้โพด้วยอีตานายุญญะสาเปียกะตีเอาเกิดตาตนาด้วยอลุโลเดปกโกฤยะตันนามะนินจาดอลุงเยซุสราลิมะทาแทบุเตตาซุสราลิมะทาแทบุไอ้ดินินจาดอลุงโยซุนินจาดอเตตาซินินจาดอไกงนาซุลุอัสพวยซุเกียนินจาดอปาติซุโลดอเทตงเมลุยาบาเดอติรุบาเวปาติซาพวยซีบีเนาะ ไอ้นี่เนาะนิจจาตอสวนอย่างเนี่ยอสวยชื่อเนี่ยปกโกดีกะไปแล้วมาโกตัวเลยไม่กล้าหูปาตนาตัวเลยไม่กล้าหูไอ้นี่นิจจาตอนิมโยสิเตตาสิไกงนาสวนเนี่ยลุ้นเนี่ยตะเนี่ยกาลปัดลุ้นอุเซนโตตานาบาเนี่ยไปโลเนเนี่ยมามาโตได้ไหนหูมาจีปวงไหนหูโกจ้องอั่วตะไหนมาอุบมาโกละเสละอลุโลโลชื่อเนี่ยจันเนี่ยหนูยาดิอาเนี่ยอาเนี่ยแม้ชื่ออลกะอิ่มพ่งนี่แม้ซาปัญญาตัดเดปกโกโกตัดติดตัดเดปัญญาเนี่ยปัดเสร็จไปแล้ว ကိုယ်နဲ့ဆက်ဆိုင်သောနေရာဌာနမှာငါဓမ္မအတိလေးတို့သွားဖြန့်ဝေလည်းငါလေးကုသိုလ်ရတယ်တန္တရာတွေ့လည်းပဲဓမ္မဒါနကောင်းမှုကုသိုလ်ရှိမှာသူတို့မှလည်းယထာဝိဒဉာဏ်လေးအဘိဓမ္မာအတိလေးတို့ရသွားမှာစတဲ့အဲ့လိုခံယူချက်နဲ့သာအလုပ်လုပ်ကြရင်ပါဏာတွေ့လေးကောင်းမှာအားလုံးတွေ့လေးကောင်းမှာအခုတော့အဲ့လိုမှဟုတ်တချို့မှာဘာဖြစ်နေကြတာဓမ္မမေစရိယာတွေဖြစ်ကြတယ်ဟမ်အဲ့ဒါကြတော့မကောင
ပြေတော်စုစိတ်တိုင်းပုံမလာဘူးအဲပြေတော်စုအလံကြီးကိုလေရင်နဲ့ပဲသွားသွားလူတွေတပြင်းနဲ့တစ်ခုမှတစ်ခုဘယ်တော့ပဲထမ်းပြီးတော့ပြင်းနေကြပါမယ်ပြေတော်စုစိတ်တိုင်းမဟုတ်ဘူးပြေတော်စုစိတ်တိုင်းပေါ်ခြင်းပါလို့ပါဒီမိတ်ဆရာတွေကိုဖေချနိုင်မှသာတည်တကယ်ကိုပေါ့နင်းကြတော့လူမျိုးစွေနင်းကြတော့ဒေသစွေနင်းကြတော့ခင်္ဂနာစွေကိုရှောက်ပြီးအလုံးလုံးပါဖယားရှင်ကဒါတွေဖြောင်းနိုင်ဖို့အ
Tamu berarti mana? Amu siapa sih dia? Tapi apa dia mau? Siapa lom mau pura usia miara? No, tapi yang dia buat mau pun bi. Ero, tamu berarti mana? Amu siapa sih dia tema? Lekumnya amu kan? Paling solusi. Mungkin ngadu, mungkin ngaya. Pegah bersisen sisen. Tamu berarti jauh dari kamu. Anaknya dah demiure be. Sangat ya dah demiure. Pama doa bula. Daga si dah di mega, di mega kuba doa kuah. Ngaga gengas mega si dah dengan lo di mabe ni meso video. Eh lu kue calo, ya lah, ni ya. Atau ngos si sen doa terlo, pang doa terlo be pun. Nah, teni hari masuk pang. Ngabian tak pernah tema le be. Pelau be lumiore la. Kue biar le lumiore la be face. Shanda le lumiore be face. Sanyi le lumiore pinya dah le lumiore pinya mudah le. Atau ngos tak pernah tema. Umur di rata di huto. Arah dua shanda lo. Ya ong lo mandra kalau yang lagi kami yang tak cung awal cincin jauh ada bukan lagi ada bukan alam. Pama mabang tenen siam siu, agono tersudah ni ame. Kengana ane ame piu ame siya tele piu, uzana piu mana ane piu ame. Dengan wat tamada dah kengi benokudo, kau kan tamada. Shui jen fongi cincin jugo ada yang mesti kapu gale, tiksam siu. Piasan kape nembau do, ni ane sekono tu. Tu demari, dua hari, kane, mahaya ni sasi de. Tahun nanti mah,
ဒီကြောင့်လည်းမြို့သားတွေနိုင်ငံမှာစေတိုင်းလောက်သာရှိပါလို့သာသနာပေါင်းလက္ခဏာနဲ့သွားမယ်။အပေါင်းလက္ခဏာနဲ့ပေတော့မှာမသွားဘူး။ဥစဉ်ကခံစားချက်နဲ့ပြောရတယ်။နော်။ဒါပဲရှိတယ်။ဒါကြောင့်ဥစဉ်ကရခိုင်ဘုန်းကြီးဖြစ်တည်တော့ကြောင့်ခံစားချက်နဲ့အလုပ်လုပ်တယ်။နော်။အများကြီးကြေပွန်းစားလုပ်တယ်။နေကြတော့အဆွေတွေကိုအတန်းနဲ့ဆိုဖြောက်ပြီးတော့လုပ်လုပ်တယ်။ဒါပေမဲ့ဘယ်လိုဖြစ